อิทังโกตระณังคิมะอิทังตระณะโมตมะอิทังตระณะมากัมมะตัปปะทุกขะปะโมสติอิโตภยะเตยะตังฆายรณะเมตโตมะโตอะยงจีโกกเวสิกะจินติภิกขะโนโกกเวสิกะจินติภาเวอิ อิทธิพยาเดียดังไงรนามยะตุมาดูอายุจีโกเวสิกะจินติปิญญาโตโกเวสิกะจินติบาเวอิอิทธิพยาเดียดังไงรนามยะตุมาดูอายุจีโกเวสิกะจินโกจังจุยเวปิวบันเดียนตัวตัวมากิเวนัยยะบาเวกงยีอิติอิโตธรรมปรามปานิตาชิเดเนเลียวจีซวาโลกระดกุลงด้วยมิโซตาโซชิจาวิโกโต พยาธิยะตังกายรณามยะตุมาโตอิกุณโณจิสุรโตนิมีเกณฑ์ภาคเกณฑ์เสียตะเกณฑ์จิสุရှင်โลอิกุณโณจิสุรโตโกอายุยืนยุติเมญโตเลโซผู้ศีโกปุโซผู้เหมี่ยวมั่นชั่วกระโดจะได้ก้าวหมู่กันป้องโตจ้องมิมิโตอโลมชิอะมะต้องดะมะปันสินอัตโตอนิฏฐะเวทัยยัมมาคันไตโลมากิญญ์ล้วนจ้องมะทิเมี่ยวจะติโกภิญ มิมิโรอโลจิอะตองตะปันสินอัตโตเตชีจินสันลาจินสันตาจินขวาบละจินญะปัญญาจินญะพุทธะอะตุโกจินญะอะสาจิโตกองโญฉันตาจะติมงคลาปองโตติปิสงจะกองนิชิ่ยสงเตอะเตติละดานะสากีปารมีกุโตมะญีญูเวโพภวะตุโตนิปะโกนิพพานไตอองยัสสิขันสาไนเตตรอกองติขึ้นไหนจะบาสิ อารมณ์ตระหนักดีละสอดีใจอ๋ออารมณ์ตระหนักดีละสอดีใจตลอดลงเงาตัวคนนี้ยังขันก็ย้อนหน้ากันเอาบ้างก็สลบไปโดยยุติในเด็กขันนั้นเด็กบ้านที่ตัวพี่ชายตัวเลยตอนที่มีเมียเนี่ยนั่นก็ยังวิจิตรเสียงพิเศษเฮียนี่จะยังได้กันอีพิเศษได้กันอีอุดิโอได้กันอีอุดิโอเดียวกูได้ใจยาอยู่ตลอดกันกูได้เมียอยู่ตลอดกันนั่นเมียทำมาดิเส้นสกัดดิเส้นใจยาอยู่ตลอดกัน ยุคบิดาสุญญาณยุคโลกเดชผู้ดูกูดูอันนี้เดบัวมาชินีกันเป็นส่วนใหญ่อินเดียอิทานาลายอบิโรพอดีบิดาสุญญาณเนี่ยดูตระหนักกันดีละสอดีกูที่อารมณ์ญาณน่าจ้าบุญญาณปีวิเดคามาตาดูขอบุให้แม่นกับจูบาร์เนี่ยลายอบิโรตระหนักกันดีละสอดีบ่าวลดใจจนเลยใจดอมมาเนี่ยตระหนักกันดีละสอดีเดมากูดูทุเรียจังแต่กายุคเดียวเดียวย้อนเรียบว่าบุตรนั่นเดมากูซึ่งเดียร์จันจันมามาจันจันตาตาเนี่ยอิทานาลายอบิโร เจ้าเขตมีด้านสุขมีอะไรดูอุจโนตังอารมณ์ยากะสุดดอมมีดาบุบีบาร์เองอีรอดลงเงาตัวตรงนี้ขังก์ก็นอนตัวเลยอุบัติการใดก็เจ็ดแต่ก็คุจอสียานัยคุจอสียานัยเจียวยิ่งคุมีด้านสุขมีอะไรดูเด็กคุดูดีกูดูอันนี้เด็กบัวมาชินีกันเป็นส่วนกูได้ใจยาอยู่ตลอดกัน กูเรียนมีอายุตลอดกันกูจะนำมีอายุจะนำมีจังจะนำมีบุญบุญยุคก็จะสั่งสิเดนำมีนักเอาหน้าบ่มีธรรมะจะเส้นสกัดจะเส้นใจอายุตลอดกันอินเดียอีชาติละลายอบิโรฮอดีมีด้านสุขมีอะไรดูตระหนักกันดีละสอดีบุตรยาโรมีอาณาจักรบุตรมีอาบิวิเดคามาตารุขอบุพิมันเด็กกับจิวบาลเลยลายอบิโรตระหนักกันดีละสอดีบ่าวลดใจดงเลยใจดงบาลเลย ตระหนักกันดีละสอดีเดมากุฎูทูมีอาบิเดคามาตารุขอเดมากุฎูทูเรียจังอุบาตากาได้กาจิตเดตระกาคุจอสียานัยเดียวเจ้าเดียบว่าบุตรนั่นเลยมากุซินเดียจันยามมาชันจันตาตานเนี่ยนิทัยในบางสีลูกศิษย์ก็สุดดังไปตามบุบีบาลเลยกุซินโอเป็นเมริกาจูบีพิเดตรงเงาตัวคนยังขังกับคนละตัวเด ตระกายอุจเจอุตรงเงาตัวตรงเนี่ยขังกับคนละตัวเด็กตระกายกุจอสียานัยที่ตระกายเนี่ยดูยังกูที่ตระกายเนี่ยปัตตาสัสสัตเดปิดานสุญญะตมะมิเสียมะอาลงตมะมิเสียมะปิดานสุญญะเนี่ยปัตตาสัสสัตเดอาลงยังกูดูกังบุรีก็ย้อนเรื่องสองด้านนี้จ้าเด็ดนาทีวามยามเย็นมันยามเด็กพวกผมยามชีกันเองเลยอาลงเนี่ยดูตระกายกุลีละสอดีบุ เดี๋ยวเราจะน่าจ้าบุญญาปีวิเดคามาตารุขอบุพิมันเด็กกับจูบาร์เองเดี๋ยวเราจะน่าจ้าเรื่องมากุดูทูญาปีเด็กคามาตารุขอเรื่องมากุดูทูดีจังเดี๋ยวเราอารมณ์ก็จะเดี๋ยวจะมามาจันจันตาตาเนี่ยนี่เทนเนียบาซีเดี๋ยวเราก็สุดต้องเป็นดาบุบีบาร์เองเสด็จไปที่มีดาวจูบญาที่บริดาญาที่จะมาไม่เสียญาอารมณ์กูปีกันยังไงอันเด็กกันยังไงเอาสิวายดึงเวจามาอินญาอิสระจีเด็กกิสระเสียงเบี้ยช่องมวยเลยเอา สุดท้ายเจ็ดเดือนนั้นยังนักเอาหน้าบ้องในการสร้างชาวกุญย์พิมพ์มาปีจับวิญญาณเลยอุจโนกรรมเป็นใจขามาเลย
ဦးဇင်းတို့မိမတွေကပြုပြီးဖြစ်တဲ့ပုဂ္ဂိုလ်ဒီတင်တဲ့အတူအားလုံးသောမျက်မှောက်ရောက်ရှိနေကြတဲ့ပရိသတ်များအားလုံးတရဏဂုံတိကဆက်ပြီးကြရအောင်အားလုံးဆိုအဟံဗန္တိတိတရဏေနတဟပင်စံသီလံနဝေကသမ္ပဏကတံဥဘောတံသီလံသမာဓိယာမအရှင်ဖေယတပည့်တော်တို့သည်ရှိဥစွာမြတ်စွာဘုရားကိုရှိခိုးပါ၏ဗုဒ္ဓံတရဏကိစ္ဆာမိဓမ္မံတရဏကိစ္ဆာမိသံဃံတရဏကိစ္ဆာမိတရဏဂုံသုံးပါးကိုကိုယ်ပွေရာမူ၍စိကပါ၏ငါးပါးသီလကိုယ်ပါသီလတို့ကိုအတိအတိကျင့်သုံးခံယူစောင့်တည်ပါ၏ရှင်ဘုရားသုံးဆုံးများစွာတတဝါချမ်းသာကိုယ်စိတ်လည်းပါစေကိုယ်ပါယံပြီးခြင်းစဉ်ဝိငြိမ်းအေးကြပါစေတို့ကြောင့်တွင်မှတို့အိမ်တွင်မှတို့ခြံတွင်မှတို့လုပ်ငန်းတွင်မှတို့မြို့ရွာတွင်မှတို့နိုင်ငံတွင်မှညာတတညာဒီဝါချမ်းသာကိုယ်စိတ်လည်းပါစေဥပယံပြီးကိစ္စဝိငြိမ်းအေးကြပါစေတတဝမန္တရွိတရားတွေ့ချမ်းမြေ့သားရာရှိပါစေတတဝခတိတရားကိန်းငြိမ်းငြိမ်းချမ်းချမ်းရှိပါစေသာတော်နှလုံးပြောပြောင်းတရကောင်းအပေါင်းတို့တုံပြီးတင်တို့သည်တိတရဏေနဗျာဒယသကောင်းစွာသောသုံးပါးသောကိုယ်ခွေအားဆုံးတရဏဂုံနှင့်တဟတကဝပိစေကသမဏကတေဧကကာတ္တနှင့်ပြည့်စုံသောနဝေကသမဏကတေဧကကုတ္တနှင့်ပြည့်စုံသောသီလံကိုจิตတရား၅ပါးသောသီလ၉ပါးသောသီလတော်မြတ်တေကိုသာဓုကံကတဝမြင်မြန်စွာပြု၍အပမဒိနာမမိမလျောမဖို့မဆမြင်မြတ်သောတတိတရားဖြင့်တဘကိစ္စံဤအလုံးစုံသောပြုပဲကိစ္စမှန်များတို့ကိုတမ္ပတိတကိုစီကိုငါပြည့်ပြည့်စုံအောင်အထုတ်တော်မူနိုင်ကြပါစေကောင်းသတည်အလုံးတရားနိုင်အောင်နော်အလုံးတရားနာကြရအောင်ဒီနေ့သာသနာတော်1565ခုနှစ်ကောဇာတက္ကတိ1383ခုနှစ်ပါဇောလကြီးကျော်9ရက်ခရစ်နှစ်2020ခုနှစ်ဒီနေ့ဩဂုတ်လ1ရက်7လပိုင်း1ရက်တနင်္ဂနွေနေ့ရကုန်တိုင်းဒေသကြီးလက်ကူးမြို့နယ်မြန်လန်း9မိုင်6ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်မှာလွန်ခဲ့တဲ့9ရက်ခန့်ကကွန်လွန်သွားတဲ့တခါကြီးဥတည်ဦးကိုရည်စုပြီးတော့ဓမ္မကြီးတော်မိုးသူစာအေးတို့မိသားစုတွေပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေလွန်ခဲ့သော3ရက်ခန့်ကကွန်လွန်သွားတဲ့တခါကြီးကိုကျော်စရာနိုင်ရည်စုပြီးတော့မမမုခင်တို့မိသားစုတွေပြုလုပ်တဲ့ကုသိုလ်တွေဒီကုသိုလ်တွေကိုဆရာရည်စဲတော်ချမ်းမြတ်ပြီးပြီမယ်ရည်စဲမချမ်းပြီးတရားစကားလေးဦးဇင်းတို့ဟောပြမယ်တရားဟောကြတာကြရအောင်ဦးဇင်းဗာမင်းဟောပြခြင်းလဲဆိုရင်ဒီနေ့ဦးဇင်းစာရီချုပ်ဖိုင်နေတယ်သုတ္တနိဗ္ဗာန်ပါဠိတော်မှာတန်လသုတ်ဆိုတာရှိတယ်တန်လဆိုတာမြာလို့ဒီပဲရအဲ့ဒါလေးဖတ်ပြီးတော့အလုံးသဘောကျတာလေအော်ဒီနေ့ဒီတရားလေးဟောပြမယ်ဆိုပြီးတော့
စိတ်ကူးရပြီးတော့အဲ့ဒီတရားလေးဟောပြတယ်။သုတ္တန်နာမည်ကတော့သာလသုတ်တဲ့သုတ္တန်ဒီဘက်ပါဠိတော်မှာရှိတယ်။မြန်မာလိုတော့ရှင်၌စွန့်ဝင်နေတော့ညာလေးနှုတ်ပေးပါဒီလိုတရားကောင်းစီနေပြီးတော့တရားဟောကြားနိုင်အောင်ဒီတရားမဟောကြမနာကြသည်မီးတရားပိုင်ရှင်ဖြစ်တဲ့ယေဇောဘုရားရှင်နဲ့အတူနတော်နတာ၅ပါးဘုရားရှိခိုးကြရအောင်အလုံးလေးဥက္ကိကြီးတိုက်ဆိုင်ဗုဒ္ဓဂုံတော်မင်္ဂလာမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဘုရားဓမ္မဂုံတော်မင်္ဂလာမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာသံဃာကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာမိဘကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာဆရာကုန်တော်မင်္ဂမျိုးကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာသာတော်တရားတော်နည်းကြပါရဲ့များဒကာတော်မပေါင်းတော်ကောင်းတို့ဒုံမေတရားချစ်ခင်စိတ်ကောင်းဝิญญาပါရဲ့ဆိုရဲသင်္တော်စဉ်ပရိသတ်အပေါင်းတို့သည်ပင်စနန္ဒဂုဏံဘုရားကုံတရားကုံသံဃာကုံနေမိကုံဖာကုံဆရာသခင်ကျေးဇူးရှင်တို့၏ကျေဇူးတော်အစုံကုန်တော်နန္ဒတိကုန်ဟောတေတာနေ့စဉ်နေ့တိုင်းညစဉ်ညတိုင်းအိတ်တော်လေးတလူတိုင်းတလေးယူသည်စွာရှိခိုးလိုက်ကြကုန်ရာတတိကဲချမ်းသာတဲ့အဓိယဘုံနဲ့ထိုင်ပြီးတော့တရားနာကြရအောင်နော်။ရှင်၌စူးဝင်နေတော့ညာလေးနှုတ်ပေးပါ။ဦးဇင်းတို့ရဲ့ဦးဇင်းတို့ဘုဒ္ဓဆင်းရဲ့တဏ္ဍာမှာညာတွေအတိအပြီးစူးတော့ကညာတွေပရိဒေဝညာတွေဒုက္ခညာတွေဒေါမရတညာတွေဥပါယတညာတွေဒီညာတွေကစူးဝင်နေတာ။ညာကဆိုတဲ့ညာဒေါသဆိုတဲ့ညာတောကဆိုတဲ့ညာဧတမစ္စရိယမနာလောဟတို့ဖြစ်တဲ့မြားတွေအစုတဏဆိုတဲ့မြားတွေဒိဋ္ဌိဆိုတဲ့မြားတွေမာနဆိုတဲ့မြားတွေပါမစ္စတရား၃ပါးကိုတဏမာနဒိဋ္ဌိဆင်းလဲတဲ့တဏငါငါငါလို့ဖြစ်တဲ့မာနတို့ဒိဋ္ဌိတို့ဒီလိုမြားတွေပေါ့ဒီလိုမြားတွေရတို့ကုသိုလ်ရှင်တွေအားလုံးရဲ့တဏ္ဍာဥစ္စတို့လည်းပါတယ်ပေါ့အားလုံးအစုနေမြတ်စွာဘုရားရှင်ကတော်မြတ်ကြီးကဒီတန်လာတော့မှာမြားရီဇူးနေလို့ဘလို့ဟောလဲဆိုင်ပရိဒီဝံပဇတ်ပင်စဒေါမတပင်စအတ္တနောအတ္တနောဒုက္ခမေတ္တာနောအဘဟိတန်လာမတ္တနောဘိကဝေဥစ္စသားတို့ချက်တပီတို့တဲ့အတ္တနောမိမိဒုက္ခချမ်းသာကိုဧတာနောရှာသောသူကိုယ်ကိုယ်ကိုချမ်းသာကြတဲ့သူကိုယ့်ရဲ့ချမ်းသာကိုရှာပြီးတဲ့သူဟာတဲ့အတ္တနောမိမိဒုက္ခချမ်းသာကိုအေတံနောရှာသောသူဒီအတ္တနောမိမိပရိဒေဝင်စငိုကြွေးခြင်းကို၎င်းပဇပင်စတဏှာကို၎င်းဒေါမနတင်စစိတ်နှလုံးမသာတဲ့ဒေါမနတကို၎င်းစေတသိကဒုက္ခကို၎င်းဣတိဤတို့သုံးပါသောအပြားရှိသောတိတ်ပဇိဟင်္စသုံးပါသောအပြားရှိသောအတ္တနောမိမိဧတံတန်တန်ဤညာညာအဘူဟိထုတ်ရဤမိမိရဲ့ချမ်းသာကိုရှာပြီးတဲ့သူကငိုကြွေးခြင်းဆိုတာဒီတောင်းတခြင်းဆိုတာဒီနှလုံးမသာမှုဆိုတဲ့မိမိရဲ့ယင်မှန်စူးနေတဲ့ဒီညာညာမိမိကိုယ်တိုင်နှုတ်ပြန်မယ်ဒုသန္တမှာဒုက္ခတွေပြည်တွေဝါတွေဒုက္ခတွေဒုမနတတွေရှားကားတွေဦးစင်းတို့လည်းစူးတာကိုယ်တော်စင်မှန်သမျှစူးလာတယ်နော်အဲ့ဒါမစ္စယာများတွေလည်းစူးလာတယ်ခါတော့မာဘောရိမြတ်ကြီးဆက်တော်ဘုရားကြီးဆုံးမထားတာရှိတယ်အကြောင်းအားလဲဆိုတော့အဲ့ဒါမစ္စရိယပေါ့မနာလိုဝန်တူဦးက
天下的脚家的都啊没天下哦，都啊养活老百姓的都啊什么病？是咯，第二个什么病？什么病的都啊，路路没哪路，我都是一起的，大家都帮我。都啊脚家也没脚家的都啊，哪路我都是一起的。第二，都啊养活老百姓高也没高的都啊，没哪路我都是一起的，大家都帮我。都啊前言教授的比送的亚路阿南的比送的什么系列都啊？前言教授路经的都亚路阿南路经的都啊，没哪路我都是一起的，大家都搞得帮我。哎，路经的这路也不能说嘛那些。哦，那都单单嘛，批来的地，一单没是业务的，都啊，谁天嘛的嘛，他外来的，都不要拿的，都不要拿的。俺都俺单单嘛，批来的地，一单没是业，嘛哪路的，我路的是，我都是嘛那边写的，喏，西呢西里边管了，延安里来写的，我是罗延安罗里来写的，路里来写的，西呢西里边管了，延安罗里在罗单单那边听的报。路里那等人，你们听那都是的，就我们听那用不，路边边也很是的。你谁家买片那的地，你那没是要的？我听他那的，都罗好了听他那的，都罗等人买片那的地，你那没是要买的呀？苏那边的，都罗过年苏那用的毛片呢？都买的过外地，你那没是要苏的呢？来比着土的，那的那些的，我罗我等人买新的地苗。第一段没事呀，说了你个天差难地的，是不是？各个各方面往那撇的，真难的。啊，多的嘛嘞，真的大呗。都古话说明的，都古话嘛，比古话养活讲的，都古话嘛讲，都古话养活要安耐心的，都古话嘛修身。啊，第一段没事呀，是不拿路子么多生个，谁先撇的？第谁先撇的？但有天差难地讲的，啊，我多的大呗，啊，天差难的，是不是？各个方面往那撇的。但就叫他听不到的人都不要都把你表现的就是说简单的人家的这个人就都不要来的跟咱们行不行看一看你那把姑娘出来那些人也不会说他一旦没这些钱啊那么说明明也强大我露西的明明也强大我露西的就好的明明等到嘛这里的经过绝不的当大目的拿了我多目的一旦没这样的地面的孤单的嘛，苏维尼的地家里有，孤孤单单的，路边没，北边没。孤单的嘛，这里的地家，土坡来没，土啊，路边没，地不熟了，喏。但那那边的啊，地里呢，那嘛样。地当那都嘛，没说别人好嘞，吃苦的哩。啊，那里有些，你吃苦都比较简单。第二那边的说，原来苏维尼的家里路边房，我现在那嘛来苏了呗。都这个老马的当那嘛来苏了呗，不如说嘛那边地家苏的。当拉豆，地豆的面上比较硬，何必不往了？这个的有个土的大理松软了，龙脊的大理，龙面肉的大理松软了。谁他妈龙那龙不大嘛也皮的，龙不大也皮皮了，没三奶没二奶。哦，龙内是龙没钱不大皮，龙谁没钱不大皮来着？地多个地面粗来着。啊，侬都看偏了的都，你说偏心啊？他哦，他哪个路难偏了？他哪个路路？你都在那嘛偏了的，多看偏的，都看偏的，地偏的跟哦，是不的，那那都的偏心不能抓不的，你五把那个他刚好好了。那边你说偏心是啥了？不离的地方，路不离的，牛大不离的，牛大米不离的，羊不离的，羊马不离的，哪里公路？强大医院里面好了是了，我弄强大这里的样子够偏断了吧？但那都，哎嘛，面上也不如好的来噻。阿尼没得，不尼娘的，面上呢一点是有的，各地人上不来点上，点上都看到但有的。别个为不来的地方，就当接的比如，我嘛好的了，五百的个，五百的个，哪一个？那为不来的地方，公路一样那是了。一个不认得的人，就在这里头，一打一落干的。没啥能打的话，都以自卫的、自卫的那些地方做，得地，打的话也得好的。阿里没人，也是没钱，也忙期间啥的，比我们钱也的好多。阿里一样嘛，给你好的便宜。人家那个地的搬家阿片，那地阿里好的便宜。各地人上面说到，江南色的片片清晰的，疲于边门牛年拉到新年时的好地皮阿姨。不离边上，
ကာလတူသည်ဖြစ်၍နေသည်လည်းဟောသည်ဖြစ်ရ၏တန်တူအမကင်းသောအပိုင်ချံအဖြစ်မတိကောင်းသောညဉ့်ဉင်သောဇီဝိတ္တနေတည်းဒုက္ခိဏဆင်းရဲနှင့်အံယုတ်တန်ရှိ၏တိဗျာခြေသားတို့ခြေသမီးတို့တဲ့ဟောဒီလောကမှာတတ္တဝါတို့ရဲ့အသက်ဟာအမှတ်နမိတ်ကင်းပြီဖြစ်၍ဘယ်ကျင်တရားမယ်ဆိုတာမသိနိုင်ဘူးတဲ့ဘယ်ဂတိလားမယ်ဆိုတာမသိနိုင်ဘူးလို့ဘယ်အသက်အပိုင်ချတည်နေရမယ်ဆိုတာမသိနိုင်ဘူးလေအမှတ်နမိတ်ကင်းပြီဖြစ်၍မသိနိုင်ဘူးလေအမှတ်နမိတ်ကင်းတယ်တို့တတ္တဝါတွေကပုရုဇဉ်တွေမသိခြင်းတရား၅ပါးရှိတယ်တဲ့ချွတ်တင်ပြီးတော့မသိနိုင်တဲ့တရား၅ပါးအဲ့ဒါပါလဲဆိုရင်ဇီဝတံဖြာတိကာလောသဂျိဟနိကေပတံဂတိပပင်စီတိဇီဝလောကသမီအာနိမိတနာနာရီဇီဝတံဘယ်သက်အရွယ်မှာတည်မဲဆိုတာတို့တွေမသိဘူးတချို့ငယ်ငယ်လေးနဲ့တည်သွားတာရှိတယ်တချို့အရွယ်ကောင်းလေးတည်သွားတာရှိတယ်တချို့အရွယ်30 40လောက်တည်သွားတယ်အခုကိုကျော်စီရနိုင်ဆိုလို့ရှိရင်အသက်40ဝန်းကျင်မှာဆုံးသွားတယ်ပြောအသက်40လောက်ဟမ်36ငငင်းလေး36အဆုံးတခါကြီးဥတည်ဟိုးဆိုရင်59လေ59အဲ့တော့ဘုရားရှင်ဇီဝတံပြာတိကာလောဇာတဲ့ဘုရားရှင်အဆုံးပါလေဘယ်တဲ့အရွယ်မှာတင်းမဲဆိုတာတတ္တဝါတွေဘယ်သူမှမသိနိုင်ဘူးခုလူတတန်85နှစ်တတန်ဆိုတော့85နှစ်ပြည့်အောင်နေရတဲ့ဆိုတော့နည်းနည်းကံကောင်းတယ်ပေါ့85နှစ်ကြောင်နေပြီးတော့အသက်ရှိတဲ့ဆိုတော့ပိုကံကောင်းတယ်ပေါ့90တရားနေရတဲ့ဆိုတော့အထုကံကောင်းတယ်ပေါ့နော်ကိုယ်စင်ကနေဝင်းညနေရတဲ့ဆိုင်တော့ဒါလူတတန်မနေ့လေးကံကောင်းတဲ့သဘောရှိအဲ့တော့မြတ်စွာဘုရားရှင်ကဟိုဥစဉ်တော့ခုရဲ့မကြဟောပါတယ်တို့အနာဂရဗျာတို့အနာဂရဗျာတို့မှာဟောတာချက်သားတို့တဲ့ကိုကိုကိုအားကိုးအားထားရရှိအောင်လုပ်ထားထွက်လာတဲ့ဤဟာဤဟာထွက်လာရင်ပြန်ဝင်သွားတဲ့သဘောရှိတယ်လူရဲ့အသက်ရှင်ခြင်းဟာလည်းအသက်ရှင်ပြီးရင်ကွန်နောင်းနဲ့တရားတဲ့သဘောရှိတယ်တဲ့။ဒါကြောင့်မိမိကိုယ်ကိုအာကုအားထရရှိအောင်လုပ်ထားတာ။တရားကြည့်ဟူသောပြီးခွေရအာကုအားထရရှိအောင်လုပ်ထားတာ။နောက်အနာဂတ်မှာဘေးငါမျိုးဆိုင်ပြီ။အဲ့ဒီဘေးတွေကလည်းဆိုရင်ခုအခါမှာကိုယ်ကအရွယ်နှုတ်ညိုတယ်တဲ့၊ကျန်းမာတယ်တဲ့၊သပင်နဲ့တယ်တဲ့၊မျက်လုံးတွေကောင်းတယ်တဲ့၊သပင်တွေမရှူသေးဘူးတဲ့၊ခါးတွေမကင်သေးဘူး၊နားတွေမထိုင်သေးဘူးတဲ့၊ကျန်းမာရေးကောင်းတယ်ပေါ့။ကိုယ်တဲ့ဒုက္ခကိုယ်မနှိမ့်ဆက်သေးဘူးတဲ့။နောက်အခါမှာကိုယ်တဲ့နောက်အနာဂတ်မှာအိုးတဲ့ဒုက္ခကိုဖြစ်နေမယ်။အိုးဘေးဆိုင်နေတယ်။အဲ့ဒီဘေးမဆိုင်ဘူးကိုအတွက်ဘီကိုအားတဲ့အရှင်အောင်လှုပ်ထား။စီပွားရေးနဲ့ပတ်သက်ရင်အာကိုအားတဲ့အရှင်အောင်လှုပ်ထား။အိုးမှလှုပ်လို့မရတော့ဘူး။နော်။တရားဘာဝနာနဲ့ပတ်သက်ရင်လည်းအကြီးကဘီကိုအားတဲ့အရှင်အောင်လှုပ်ထား။အနာဂတ်မှာဒီအိုးတဲ့ဘေးကမဖြစ်မနေဆိုင်နေ။နောက်တစ်ပြေးရပါလဲဆိုရင်နားတဲ့ဘေးပေါ့။ဖြားတဲ့နားတဲ့ဘေးအခုလိုဖြားတဲ့နားတဲ့ဘေးဆိုင်ပြီးဘာစီပွားရေးမှလှုပ်လို့မရတော့ဘူး။နော်။တကယ်ကိုယ်ကိုယ်တိုင်ဖြားနာပြီးတော့အိရာတဲ့ဘုံဘုံလဲနေနေတတိကင်းလောက်အိရာတဲ့ဘုံဘုံလဲနေနေတရားလဲရှုလို့မရဘူးအဲ့ဒီအနာကမှာဒီနာတဲ့ဘေးကမဖြစ်မနေဆိုင်လာနေတယ်အဲ့ဒီဘေးဆိုင်လို့ရှိရင်သူတော်ကောင်းတရားတွေရှင်းလို့မရတော့ဘူးဒီဒါကြောင့်ကိုယ့်ကိုယ်ကိုကျမ်းပါလို့စီးပွားလဲရှာတာတရားဘာဝနာလဲလုပ်တာလဲဘုရားရှင်နောက်တစ်ချက်ကတော့ရန်ဒီဥဒုတွေကနောက်ပိုင်းမမှန်မဲတဲ့လူတွေရဲ့စိတ်ဓာတ်တွေပေါ်မူတည်တယ်လူတွေရဲ့အိတ္တမဲစီရဲ့စိတ်တွေပေါ်မူတည်ပြီးတော့အနာယောဂါတွေထူထပ်လာကြလိမ့်မယ်အနာယောဂါတွေထူထပ်ပြီးတော့အစာအသောက်တွေလည်းမမှန်ဘူးတဲ့အတိအွဲ့နေလည်းရာဒီဥဒုမမှန်တာဖြစ်တဲ့အတွက်အတိအွဲ့နေမမှန်ဘူးတဲ့ဒီမမှန်တဲ့မူရာဒီဥဒုမမှန်တဲ့အတိအွဲ့အစာအသောက်တွေကိုစားတဲ့သူတွေဟာလည်းယောဂါတွေထူထပ်လာမယ်ကာယယောဂါပြီးဆိုင်တယ်ကုစတနေ့တည်းမတူတော့နော်ဟိုအရင်ကအရှင်ဝန်းအနောင်းတို့ပါတို့ဒီကယောဂတွေအခုကိုဗစ်ဒီကိုဗစ်ကပြီးရင်ပျောက်သွားမှာပဲပျောက်သွားပြီးနောက်တစ်မျိုးကတ်တစ်ခုထပ်လာမှာပဲဒါပြလို့လဲဆိုတော့ပြန်ရှင်လူတွေအိတ်တာမရှိရပါဘူးတည်တာလေလူတွေအတ္တစိတ်ပေါ်မူတည်တာလူတွေစိတ်ပေါ်မူတည်ပြီးတော့စိတ်တွေစမ်းကြဲတဲ့အတွက်အလုပ်တွေစမ်းကြဲတယ်အလုပ်တွေစမ်းကြဲတဲ့အတွက်အကျိုးပေးတဲ့ယောဂတွေစမ်းကြဲတယ်ရန်စမ်းကြဲတဲ့လေအပြင်မှာစိတ်တွေကလည်းစမ်းကြဲလုပ်တာလည်းဆုံးဘူးကောင်းတာကြိုက်တယ်သူကကောင်းတာလောက်တာမကောင်းတာကြိုက်တယ်သူကမကောင်းတာလောက်တာအဲ့လိုစမ်းကြတာဖြစ်တဲ့အတွက်ယောဂါတွေကထူထပ်တယ်အကျိုးပေးတယ်လည်းစမ်းကြတယ်နိနတာလနတာမုနတာတွေကလည်းလူတွေရဲ့ကိုယ်ကျင့်တရားတွေမမှန်တဲ့အတွက်စိတ်တက်တည်းစမ်းကြပြီးတော့သူကြရတယ်လောက်တဲ့အတွက်မှန်မှန်ကန်ကန်မိုးရွာမပြီးတော့ဘူးတဲ့အခုဆိုရင်မိုးတွင်ကြီးတွေမိုးတွေရွာနေအောင်စဘာတွေပြည့်စုံနေပြီးအောင်စဘာတွေကရေရှိတော့အောင်ပြည့်စုံနေပြီးအရှိနေတဲ့အထဲမှာမှထပ်ပြီးတော့ရွာချမ်းရင်
ဒီမိုးမိတဲ့သူကအခုနေမိုးမိကြည့်မိုးမိတဲ့သူကဖြားလာတယ်အဲ့ခုချိန်မှာရွာတယ်မိုးကဝီတော်မိကအစိမ့်မိုးတဲ့အစိမ့်မိုးတွေအများကြီးရွာမယ်တဲ့ဘုရားရှင်အစိမ့်မိုးတွေရွာရင်ဒီအစိမ့်မိုးမိတဲ့သူဟာကျမကြီးချွေးရင်ယောဂကတ်တွေဆိုက်ပြီးတော့တည်ကြမယ်ဘာကြောင့်ဒီလိုရွာလာလဲဒီလိုဖြစ်တာလူတွေရဲ့မကောင်းတဲ့အိတ်တမင်းစရာစိတ်တွေလူတွေရဲ့အတ္တစိတ်တွေလူတွေရဲ့မကောင်းတဲ့စိတ်တွေကြောင့်ဒီလိုဖြစ်တယ်လို့ဒီလိုဆိုတို့လူတွေမှလည်းကလေးဆိုရင်ကလေးပေါက်စားလေးဆိုရင်အနာလိုတဲ့စိတ်ဝန်တို့တဲ့စိတ်ဒီစိတ်ကြီးဘာမှဖြစ်သေးဘူးလေ။နည်းနည်းလေးကြီးလာတာနဲ့အမဲစိတ်ကောက်တက်သွားတယ်။အနာလိုတဲ့စိတ်ဝန်တို့တဲ့စိတ်ဖြစ်သွားပြီ။အဲဒီလိုစိတ်ဖြစ်သွားရင်နည်းနည်းငယ်နေတဲ့အချိန်မှာအခုပြန်ကြီးနေ။နည်းနည်းကြီးလာလေအခုရဲ့များလာလေကြီးလာလေအခုရဲ့များလာ။ဇာကားတွေဒေါသတွေမောဟတွေအိတ်တမစ္စရာတွေကိလေသာတွေအကုန်လုံးသူဆုံးအောင်ဝင်ပြီ။အဲဒီတို့ကြီးတော့မတရားအတိအကျနဲ့ဒါလေးပြန်မောပတ်ထုတ်ထုတ်ပြင်မနှုတ်စမလွယ်ဘူး။ဆိုတော့လူတွေရဲ့တန်တမာဖြစ်နေတဲ့ဒီမကောင်းတဲ့စိတ်ပေါ်မူတည်ပြီးတော့ယောဂာတိထူထပ်မယ်။ဝိသရောမေကောစိတ်ပိုးပြီးရွာမယ်။ဒုက္ခမေကောဒုက္ခချမ်းသာပေးတဲ့မိုး။တကယ်မိုးလိုတဲ့အချိန်မှာအသည်းအနံတွေစိုက်ဖို့အတွက်လူတွေပူအိုက်နေတဲ့အချိန်မှာမိုးရွာဖို့လိုတယ်။အဲ့ဒီအချိန်မှာရွာပေးတဲ့မိုးကချမ်းသာဒုက္ခကိုပေးတဲ့မိုးလေ။ရည်ရည်နဲ့ပြည့်စုံနေမှရတဲ့လူတွေမမမချမ်းဖြစ်နေတာကိုဒေသာမိလိုက်လို့ရှိရင်ကျမကြီးကောင်းပါအဲ့တော့မိုးအထက်ရွာအဲ့ဒါအစိတ်ကိုပေးတဲ့မိုးတွေလူတွေဒုက္ခဖြစ်တယ်။ဘာကြောင့်ဒီလိုမိုးတွေရွာတာလဲဆိုရင်လူတွေကိုယ်ကျင်တရားတွေမကောင်းလို့နတ်တရားစိတ်ဆိုးတယ်။မိုးနဲ့တန်တဲ့နတ်သားတွေကဒါတိဥ့လို့မှတ်မှတ်ကန်ကန်ပါမပြီးတော့မှတ်မှတ်ကန်ကန်ရွာမပြီးတော့ဘူးတဲ့။အနာဂတဘုရားအနာဂတ်မှာဒီဘေးတွေဆိုင်ပေတယ်။ဘုရားရှင်လုံးခဲ့တဲ့နှစ်ပေါင်း2560နဲ့ဘုသန္တရနှစ်2000နှစ်ပေါင်း2560နဲ့မာကုဆိုတော့လုံးခဲ့တဲ့နှစ်ပေါင်း2500ကျော်ဘုရားရှင်မိတ်တယ်။နောက်အခါမှဖြစ်မယ်ဆိုတော့အခုဖြစ်နေပြီ။ဒီနေ့ရနေစားပြီးတော့နောက်နေ့ဘူးလည်းဖြစ်နေတယ်နောက်လည်းဖြစ်ဦးမှာ။ဘာကြောင့်လဲဆိုတော့တို့ရဲ့တဏ္ဍာမှာဖြစ်နေတဲ့လောဘဒေါသအိတ်တမစ္ဆေယအကြောင်းဖြစ်တာကို။အဲ့ဒီဘေးကြီးမဆိုင်ခင်ကိုယ့်အတွက်ဘီကိုအားထားရရှိအောင်လုပ်တာ။အခုရောအနံယောဂဘေးကြီးဆိုင်တယ်ကို့မှာဇီဝရင်းနဲ့ပတ်သက်လို့သောဝတိရင်းနဲ့ပတ်သက်လို့အစီအပြောင်းရှောင်ဖြေထားတဲ့သူဟာဇီဝကြီးလုံးလုံးမရပါပဲဒါလေးနဲ့စားတောင်းနေလို့ပြီးဝဲနေလို့ရတယ်။ဒီလိုရှိအောင်လုပ်မထားတဲ့သူကဒုက္ခဖြစ်တယ်။တရားအတိလေအဲ့လိုလှုပ်တာတဲ့တကယ်တော့ချက်ချင်းတဲ့ကြတော့မှကျုံလာပြီဆိုလို့ရှိရင်အဲ့ချိန်ကျတော့ဘာမှလုပ်မမရတော့ဘူး။ဒါဆိုပြဇူးခလဲရှာတာတရားအတိလေရအောင်လှုပ်တာ။မိကိုကိုကိုမိကိုအားထားနေရှိအောင်လှုပ်တာ။အနာဂတ်မှာဒီဘေးတွေဆိုက်ကိုဆိုက်ပဲလေညာရှာ။ငါမောက်ခေါင်းပါတဲ့ဘေးတွေ၊ညာတိဥဒုမမှန်တဲ့ဘေးတွေ၊ကတ်ယောဂဘေးတွေ။ဒူရီရဲ့အိတ်တမစ္စရာကိုမူတည်ပြီးတော့ဒီဘေးတွေကိုဆိုက်တာပဲ။နောက်လည်းဒါဒီကပြီးပြီးကောင်းမှာ။နောက်ဒါလည်းဆိုတဲ့ဘေးတွေဆိုက်အောင်မှာ။အဘိဓမ္မာလူရဲ့အိနာမင်းစီယအတ္တလောဘဒေါသဒီစိတ်ကြောင့်ဖြစ်တာဟုတ်သူငယ်ငယ်တုန်းကလည်းခုနေတော့မတူတော့ဘူးလေဒီတနည်းတဲ့တနည်းကိုမတူတော့လူရဲ့စိတ်ကတပြည့်တည်းစိတ်ကြီးဆန်းကျင်စိတ်ကြီးဆန်းကျင်တော့အကျိုးပေးတယ်ဆန်းကျင်တယ်လောက်ရည်ဆန်းကျင်တယ်ဆန်းကျင်တော့မဖြစ်သူအရာတွေဖြစ်ကုန်နော်အဲ့ဒီဘေးကမြတ်ရှင်ကစိုက်ကိုစိုက်မယ်ဒီဘေးမစိုက်ခင်ကျွန်တော်အကောအတ္တရှင်အောင်လုပ်တာနောက်နံပါတ်၄ဘေးကတော့ဗာလဲဆိုရင်လူသားတွေဟာခုနေမှာညင်ညွတ်ညွတ်ရှိတယ်ပြည်သားစုတွေညီကောင်မောင်နှမတွေအဖွဲ့အစည်းတွေအိမ်တွေရက်ွက်တွေအကုန်လုံးညင်ညွတ်ညွတ်နဲ့စီဝိုင်းလူဝင်ကျန်းမာရေးနိုင်ငံအရေးသာသနာအရေးလောကအရေးဆောင်ရွက်ကြတယ်။နောက်အခါကျလို့ရှိရင်အဲ့ဒီလူတွေမညင်မညွတ်ဖြစ်ကြမယ်ပြည်သားစုလည်းမညင်မညွတ်ဖြစ်မယ်ရက်ွက်မှာရှိတဲ့သူတွေရွာမှာရှိတဲ့သူတွေမညင်မညွတ်ဖြစ်မယ်တိုင်းပြည်နိုင်ငံမှာရှိတဲ့သူတွေမညင်မညွတ်ဖြစ်ကြမယ်မညင်မညွတ်ဖြစ်ရင်ခက်ရတယ်ဖြစ်မယ်တောင်းတဲ့ပြောက်ဆဲတာဆိုတာတွေထိုးတာနှက်တာတွေရိုက်တာပုတ်တာတွေတတ်တာဖြတ်တာတွေဖြစ်မယ်အဲ့ဒီဘေးကြီးကစိုက်ကိုစိုက်မယ်အဲ့ဒီဘေးစိုက်လာလို့ရှိရင်စီဝိုင်းလည်းလုံးလုံးမကောင်းတော့တရားဘာဝနာအရေးလည်းလုံးလုံးမကောင်းတော့ဘူးလေအဲ့ဘေးမစိုက်ရင်ဘင်းတို့အာကိုအထက်ရှင်အောင်လှုပ်တာမိသားစုတစ်ခုနဲ့မှာကိုစင်ဝင်းကြီးကွဲလာကြမယ်အဖွဲ့စည်းတစ်ခုနဲ့မှာကိုစင်ဝင်းကြီးကွဲလာရက်ွက်ထဲမှာရွာထဲမှာမြို့ထဲမှာတိုင်းနိုင်ငံမှာလူတွေသူ့အဖွဲ့စည်းနဲ့သူကွဲလာမယ်ကွဲလာရင်စိတ်တူရတူရအဖွဲ့စည်းကြီးတွေကသူ့ဟာသူပေါင်းပြီးတော့စီဝိုင်းလူဝင်ချက်မှာနေနိုင်တော့မယ်စိတ်မတူတဲ့သူတွေကမတူလို့သူ့ဟာသူရံဖြစ်ကြမယ်။ဘုရားရှင်ဟောတဲ့အတိုင်းကိုဖြစ်နေပြီ။နော်။ဒီဘေးဆိုင်မယ်တဲ့။နောင်တတဲ့ကိုဆိုင်မယ်တဲ့။ဘုရားရှင်။နောက်နံပါတ်5ဘေးရတော့။ဘာဘုရားရဲ့တပည့်သားတန်ခါရီကအခုခါမှာတူသောဥပုပ်ပြုခြင်းပြုတယ်တဲ့။တူသောရုပ်အံ30ခြင်းပြုတယ်။တူသောဆုံးဖုံးတယ်တဲ့။တူများသောတရားကိုကျင့်ကြတယ်တဲ့။ကျမ်းပေါ်မှာအတူတူထိုင်ကြတယ်။အတူတူဆုံးဖုံးကြတယ်။နောက်ခါမှာငါဘုရားရဲ့တပည့်သားတန်ခါနေအတူတူဆုံးမဖုံးတော့ဘူး။ဘုန်းကြီးနေတပတ်နဲ့တပတ်မတည့်တော့ဘူးဆုံးမစားဘူး။ဒ
နာဗျာတပည့်သားတကာတွေကွဲကုန်မယ်တဲ့လူတွေဘုန်းကြီးတွေပါကွဲကုန်မယ်တဲ့အတူတူတရားမထိုင်တော့ဘူးတဲ့အတူတူဆုံးမဖုံးတော့ဘူးတဲ့အတူတူသူတော်ကောင်းတရားမကျင့်တော့ဘူးတဲ့အဲ့ဒီဘေးတွေဆိုင်ရင်တဲ့စီးပွားလည်းလုံးလုံးမကောင်းတော့ဘူးတရားဘာဝနာလည်းလုံးလုံးမကောင်းတော့ဘူးတဲ့အဲ့ဒီဘေးမဆိုင်ပြီသင်တို့အာဟုအထာရရှင်အောင်လုပ်တာအခုဆိုင်နေပြီလေအာဟုအထာရရှင်အောင်လုပ်တာဥစဉ်နဲ့လုံးအောင်ပါပဲနော်ဥစဉ်ဟိုဒီမှာတိုက်ရိုက်တရားနာနေတဲ့တပည့်တက္ကရာမတွေရောဟိုအဝေးကတရားနာနေကြတဲ့ပရိသတ်တွေတကယ်တော့တပည့်တက္ကရာမတွေရောအကုန်လုံးကိုကိုကိုအားကိုးအားတိုင်းရှင်အောင်လုပ်ထားကြဒီပေးရတော့ဆိုင်ပါပဲဘုရားရှင်ချစ်သားတို့တဲ့ဒီလောကမှာသတ္တဝါတွေရဲ့အသက်ဟာအမှတ်နမိကင်းပြီဖြစ်ပြီမသိနိုင်ဘူးတဲ့ဘယ်ချိန်တရားမယ်ဆိုတာမသိနိုင်ဘူးတဲ့ဇီဝတန်ပြာတိကာလောစဘယ်အသက်ရောမှတရားမယ်ဆိုတာမသိဘူးဇာတိဘယ်လိုအနာရောဂါနဲ့တရားမယ်ဆိုတာမသိဘူးကိုဗစ်ကြောင့်နေပြီပဲကိုဗစ်မဟုတ်တဲ့တပြည့်ဟာနေတည်နေတာနော်ကိုကိုဗစ်တအားကြောင့်နေဒါပေမဲ့ကိုဗစ်မဟုတ်တဲ့တပြည့်ယောဂနဲ့နှိမ့်ဆက်ပြီးတော့တည်နေတည်သွားတာနော်ဘယ်လိုအနာယောဂနဲ့တည်မယ်ဆိုတော့ဘယ်သူမှမသိနိုင်ဘူးတဲ့ကာလောဆိုဘယ်အချိန်ကာလမှတည်မယ်ဆိုတာလည်းဘယ်သူမှမသိနိုင်ဘူးတဲ့ဒီဟာတည်ပြီးတဲ့နောက်ပိုင်းဘယ်နေရာမှာဥပေါင်းချရမယ်ဆိုတာလည်းဘယ်နေရာမှာတည်မယ်ဆိုတာလည်းမသိနိုင်ဘူးပဲနေခေတရားနေခေပဏဂတိဂတိတိပိတဲ့နောက်ပိုင်းဘယ်ဘဝရောက်မယ်ဆိုတာလည်းမသိနိုင်ဘူး။ခမင်းကြီးတို့ကုသိုလ်ကောင်းမှုလုပ်ထားတဲ့သူဆိုရင်တော့ကောင်းတဲ့ဘဝရောက်မယ်ပေါ့။အကုသိုလ်လုပ်ရင်တော့မကောင်းတဲ့ဘဝရောက်မယ်ပေါ့။တလုံးတည်းသိနိုင်။ဒီထိနဲ့ဝိသေကိစ္စကလည်းသောတပန်လောက်ဖြစ်ပြီဆိုရင်တော့လူဘဝနတ်ဘဝပဲ။ကောင်းတဲ့ဘဝပဲရောက်တော့တယ်။ဘယ်လေးကိုရောက်စရာအကြောင်းမရှိတော့ဘူး။ဘယ်အသက်အရွယ်မှာဘယ်ယောဂာနဲ့ဘယ်ခါကာလဘယ်တည်တန့်ရှိဘယ်ဂတိနဲ့လာရမည်မှာဒုသူငါမှန်စွာမသိပါတကား။ဘယ်အသက်အရွယ်မှာတည်မယ်ဆိုတာမသိဘူး။ဘယ်လိုနာယောဂနဲ့တည်မယ်ဆိုတာမသိဘူး။ဘယ်ချိန်ကာလမှတည်မယ်ဆိုတာမသိဘူး။နေ့တည်မလားညတည်မလား။နေ့ကင်းတည်မလားညတည်မလား။ဘယ်လိုမှမသိနိုင်ဘူး။ဘယ်ဒေသဘယ်ဒေသမှတည်မယ်ဆိုတာမသိဘူး။နောက်ပြီးတော့ဘယ်တည်နိုင်ခုမှဘယ်လိုမြုပ်နိုင်မယ်ဆိုတာလည်းမသိဘူးတဲ့။တောနေတဲ့သူမြုပ်သွားတယ်လည်းသိတာ။မြုပ်နေတဲ့သူတောသွားတယ်လည်းသိတာ။ဒီနိုင်ငံမှာနေပြီးတော့ဒီပြည်နိုင်ငံသွားတယ်လည်းသိတတ်တာမျိုးကို။နိုင်ငံခြားနေတဲ့သူဒီမြန်မာပြည်လားတယ်လည်းသိတာ။ဘေကတိနဲ့တိတိနဲ့တော့မိုင်ဘွားရောက်မယ်ဆိုတာမသိဘူးတဲ့ကုလူစင်တွေဒီဟာတွေမသိနိုင်ဘူးတဲ့မြတ်စွာဘုရားဒါနဲ့ပတ်သက်ပြီးတော့မသိပင်မညွန်ကျင်ရတယ်တဲ့နဲဟိုအသက်ဟာတူတောင်းလာတယ်တဲ့ဒီလိုဖြစ်နေတဲ့အတွက်သူသားတွေရဲ့အသက်ဟာဆင်းရဲမျိုးမျိုးနဲ့ရောရှက်ပြီးတော့နေတယ်တဲ့မြတ်စွာဘုရားကျန်ဒီလိုမိတ်နောက်နံပါတ်၄ချက်ကပါဠိမှာတော့နာဟိတောဥပကမောအတ္တိရေနဇာတာနမိယရိပရိသန္ဓေအဖြစ်ဖြစ်ပေါ်လာသောတတ္တဝါနေရာအကျဉ်းစီမန္တန်ဒီစီဝါဒီမန္တန်ဒီနဲ့လုံးလာဖြစ်မတည်ကုန်ရတဲ့တို့မတည်ရသောလုံးလာမျိုးဒီမရှိနိုင်ဘူး။ဦးချင်းတို့ရောက်ပြီဖြစ်ရလကောင်းဦးချင်းတို့မရောက်မူရတော့လဲတည်တတ်တယ်တဲ့တတ္တဝါတွေကဤတို့တည်တတ်သောသဘောရှိကုန်ဒီသာဒီတတ္တဝါတွေမဟုတ်ဘီလည်းတည်တတ်တယ်အိုးမီငငယ်လေးနဲ့လည်းတည်တတ်တာ။ဒါကကြီးဥတည်ဥတို့ဆိုရင်ဒါမအိုးသေးဘူး။နော်။စီးပွားရေးလုပ်နိုင်တယ်၊လူမွေးကျန်းမာရေးညီညာရေးတွေဆောင်ရွက်နိုင်တယ်၊လောကအရေးတွေဆောင်ရွက်နိုင်တယ်၊အခုလည်းဆောင်ရွက်နေတယ်။ဆောင်ရွက်နေရင်းနဲ့ကိုလောကရေးထပ်သွား။အခုကြောစီရနိုင်တယ်ဒီတိုင်းငငယ်လေး36ဆောင်။ဆက်ဆိုပြန်တယ်ပရိသတ်တွေအဖြစ်တတ္တဝါတွေဟာတဲ့။စီးပွားရေးမန္တန်ရေးနဲ့လုံးလောက်ဖြစ်မတည်ဘူးလို့ပြောလို့မရဘူးလေအဲ့ဒီမတည်ရအောင်လုံးဝညှို့အောင်မရှိနိုင်ဘူးလေ။ဦးချင်းတို့ရောက်ရတော့လည်းကောင်း။ဦးချင်းတို့မရောက်ရတော့လည်းကောင်းတည်တတ်တယ်တဲ့။တတ္တဝါတွေကဤသို့တည်တတ်သောသဘောရှိသည်သာဒီလိုဒီလိုဆင်ခြင်ရမယ်တဲ့ဘုရားရှင်။နောက်နံပါတ်3ချက်ကဖလာဏမိဝပက္ကဏံပါတောပတ္တနောပညာ။တည်တည်မဲ့တို့ဟာနာမည်တိုင်းကြွေးကြခြင်းကြောင့်ဒီဖြစ်တဲ့ကဲ့သို့ဤတူပရိသန္ဓေအဖြစ်ဖြစ်ပေါ်လာသောတတ္တဝါတို့ဟာတည်ရန်ချင်းကြောင့်အမြင်ပြီးဖြစ်တယ်တည်တည်အမဲ့တွေရှိတယ်တည်တည်အမဲ့တွေတည့်ရွက်ဟိုဝါနေတဲ့တည့်ရွက်တည်တယ်မနဲ့ဆိုရင်ကျွေတယ်ညလည်းကျွေတယ်ညလည်းကျွေတတ်တယ်အဲ့လိုကျွေခြင်းဘေးဖြစ်တယ်လို့ပဲတဲ့ပရိသန္ဓေနေရတဲ့ဝိဖောက်တဲ့တတ္တဝါမှန်သမျှတည်ခြင်းဘေးကိုမဖြစ်မနေဆိုင်တယ်တောင်းတို့ဆင်ញံရမယ်အဲ့လိုဆင်ញံခံနိုင်ရှိတယ်ဥသူကမွေးဥသွေးတွေပါဥမာမလဲမမြဲခံတာဥသူဥသွားအများသူအားလုံးနဲ့တနည်းဥရတို့အဖေတွေအမေတွေအရှိရသူတွေကဥသူကမွေးတော့ဥတိုက်ကြတယ်လေနာသူကမွေးနာသွေးတွေပါနာမမလဲမမြဲခံတာနာသူနာသွားအများသူအားလုံးနဲ့တနည်းနိုင်ရ
နာတဲ့သူကမွေးတော့သူတွေနာတယ်လीဖြားတယ်လीတီသူကမွေးတီသွေးတွေပါတီမမလွဲမမြဲခန္ဓာတီမမလွဲမမြဲခန္ဓာငါတို့လည်းတနည်းတရားတီတဲ့သူကတီတတ်တဲ့သူကမွေးတော့ကိုယ်ရင်းလည်းတနည်းကြရင်တီကြရပါပဲတီရွက်ကြီးကလေးတွေကဝေလံပြီးကျွေးတယ်လို့တီတီလေးတွေကတီပြီးမဲ့ပြီးကျွေးရတဲ့သဘောရှိတယ်လို့တဲ့ပဋိသင်္ဍေနေတဲ့တတ္တဝါတွေဟာလည်းတီးရတဲ့သဘောရှိတယ်ဒီလိုဆင်ခြင်တဲ့ဘုရားရှင်နော်နောက်နံပါတ်၄အချက်ကနံပါတ်၄ကဘယ်လိုဟောထားသလဲယထာပိကုံမပါရတ္တကတံမတ္တိကပါစလာဘုထိတ်တဲ့သူ့လိုအပ်တဲ့မြေဦးတွေမြေခွက်တွေအားလုံးတွေဟာတဲ့ကွဲချင်းလျင်အဆုံးရှိတကယ်တော့ထို့အတူတတ္တဝါတို့ကလည်းပြေးချင်းလျင်အဆုံးရှိတယ်ဘုထိတ်တဲ့တွေလှုပ်တဲ့ဦးတွေခွက်တွေကကွဲတာပဲဘလောက်စမ်းကြအောင်လှုပ်ထားတာဦးတွေခွက်တွေကကွဲတဲ့သဘောရှိတာပဲဒီလိုပဲတို့တတ္တဝါတွေနဲ့မတည်အောင်မနာအောင်မဟုတ်အောင်ဆိုပြီးတော့လေစီဒီဝါတွေနဲ့ကိုယ်မျက်နှာလေးလှအောင်ပြင်းပြင်းလှုပ်တာဒါမှသူကအိုချင်ရအိုသွားတာပဲနော်မနာအောင်ဆိုပြီးတော့စီဒီနဲ့ကာကွယ်ဒါမှမဟုတ်နာသွားတာပဲမတည်အောင်ဆိုပြီးတော့ဘလူးမစုပ်ပဲတည်ခြင်းမနဲ့ကုသစီနော်ဘုရားရှင်တော်မှပရိနိဗ္ဗာန်ပြုအပ်သေးတာပဲနည်းအာရုံ7ပါးအာရုံညာတော်ရင်းနဲ့ပြည့်စုံတဲ့တို့ဘုရားတော်မှမရဏရှင်လင်းမင်းရ96ပြာနာယောဂတိကုသောလက်နဲ့တင်နဲ့တိုက်ခိုက်တော့ပရိနိဗ္ဗာန်ပြုအပ်ရှာတယ်ပြန်ရှင်တော်ပြိဋိဗံပြုရသည်တဲ့ဆိုရင်ဒီတို့လဲဒီတနေ့တရားမှာပဲဥစဉ်ဟိုနေ့ရအောင်ပြောသည်မင်းကိုတိတိကဆရာတော်ဘုရားကြီးလွန်တော်မူတော့ဆရာတော်ဘုရားကြီးရဲ့အကြောင်းမှာတပည့်တွေရည်ရည်ထာစားလာဆရာတော်ဘုရားကြီးရဲ့ပုံနဲ့မင်းကိုမှာဘလို့ရည်ထာလဲကြာလဲမမိရှာလဲမတွေ့ငါလဲတနေ့ဥစဉ်ကြိုက်တော့မှတ်တယ်ရှာလဲမပြီးရှာလဲမတွေ့မာလဲတနေတနေမင်းကိုတိပိကဆရာတော်ဘုရားကြီးတို့ပုဂ္ဂိုလ်မျိုးပိဋကတ်သုံးပုံအာကုံဆောင်တဲ့ဆရာတော်ဘုရားကြီးတကယ်လောကအတွက်ဘာသာအတွက်သာသနာအတွက်အရာအလုပ်လုပ်တဲ့ဆရာတော်ကြီးဒီဆရာတော်ကြီးတို့ပုဂ္ဂိုလ်မျိုးကြာရင်လည်းမပြီးတော့ရှာရင်လည်းမတွေ့တော့ဆရာတော်ကြီးလွန်တော်မူသလိုပြန်တော်မူသလိုမာလဲတနေရှာလဲမပြီးရှာလဲမတွေ့မာလဲတနေတို့ဘုရားရှင်ရှုတော်အကြည့်မကြည့်တို့ဘုရားရှင်တို့ပုဂ္ဂိုလ်မျိုးရှာရင်လည်းမတွေ့တော့ကြာရင်လည်းမပြီးတော့ဘုရားရှင်တော်ပရိနိဗ္ဗာန်ပြုရသေးတယ်ဆိုရင်ဒါလည်းတည်းကြာလည်းမပြီးရှာလည်းမတွေ့ဒါလည်းတည်းဒီနေ့တခါကြီးဥတင်ဥလိုတခါမျိုးနော်ဘုရားအကြောင်းသိတဲ့နဲ့မြတ်သူတွေလောကအကျိုးဘာသာအကျိုးသာသနာအကျိုးလုပ်တယ်သံသမီးတွေရှုတော်သားတို့သမီးတို့ရှုတော်အကြည့်ကြည့်ဓမ္မိတ်တော်ဘုသူဇာကြီးရှုတော်အကြည့်ကြည့်ကြာရင်လည်းမပြီးတော့ရှာရင်လည်းမတွေ့တော့သားတို့တွေသမီးတို့တွေဒီလိုအဖေမျိုးပဲရှိတော့မှမွေးပြီးတခါပဲမွေးလို့ရတာလေ။ရှာရင်လည်းမပြီးတော့ရှာရင်လည်းဒီလိုအဖေမျိုးမတွေ့တော့ဒီအဖေကြီးလောကထဲကထွက်သွားတော့ငါတို့လည်းတဏိကြံရင်ထွက်သွားမယ်။ရှာလည်းမပြီးရှာလည်းမတွေ့မာလည်းတဏိ။ရှာလည်းမမေ့ဆိုတာလောကကြီးကမမေ့အောင်လောကကြီးကလုံးအကြံရဲ့ခင်အောင်လောကအတွက်လှုပ်လှုပ်တဲ့သူတွေကိုရှာရင်မမေ့တော့နော်ကြာလည်းမပြေးတဲ့သူမျိုးဖြစ်အောင်တနဲ့တမန်လောက်ကြနော်ဟိုတိရိကုဇေရောဘုရားကြီးမိလာဦးစိတ်သိကြိုက်လာလောကကြီးကလုံးအကျဉ်းရခင်အောင်အလုံးလောက်ကြွယ်တိတ်လောကအတွက်အကျိုးပြုတဲ့သူလူမျိုးအတွက်အကျိုးပြုတဲ့သူဘာသာသာသနာအတွက်အကျိုးပြုတဲ့သူအများအတွက်အကျိုးပြုတဲ့သူကြတော့အလုံးလုံးတာပဲအလုံးနှမျောတာပဲထွက်သွားမှဆိုရင်သူထွက်သွားရင်လည်းလောကကြီးကလုံးအကျဉ်းခဲ့ဘာမှအကျိုးမရှိတဲ့သူကြတော့ဒီမှအေးတယ်ဒီမှာကောင်းလဲဆိုတာဟာလောကရဲ့လောကျရင်ခဲ့တဲ့ကြည့်အောင်နော်ကြာလဲမပြီးရှာလဲမတွေ့မာလဲတနည်းဦးဇင်းတို့လည်းတနည်းကြရင်ဒီလမ်းဒီကြီးလျှောက်ကြမှာပဲမြတ်စွာဘုရားဒီမှာဥထိတ်တယ်ဟာတဲ့ဥထိတ်တယ်ပြုလို့အပ်တဲ့မြေဦးရေခွဲအားလုံးတွေကကွဲချင်းလျင်အဆုံးရှိတယ်လို့ထို့အတူတတ္တဝါတွေကအတက်ဟာလဲပြေဆုံးချင်းလျင်အဆုံးရှိတယ်နောက်နံပါတ်5မြတ်စွာဘုရားမိလာတဟရာဇမဟန္တာဇရေပါလာရေစပန္တိတာဘေကဝေပရိသတ်လေးပါးစိတ္တစိတ္တပြီတော့ငယ်တဲ့သူတို့ဒီ၎င်းကြီးတဲ့သူတို့ဒီ၎င်းမိုက်သူတို့ဒီ၎င်းပညာရှိတို့ဒီ၎င်းထိုသူအလုံးတို့ဒီတိမင်းရဲ့အလိုနိုင်ငံတို့လိုက်ပါကြရကုန်၏အလုံးစုံသောသူတို့ဒီတိမင်းရဲ့အထံတို့ဆံယောကြရကုန်၏ဘလောက်ပဲပညာရှိရှိတနည်းကြရင်ဒီကြရတာပဲဘလောက်ပဲလိမ္မာလိမ္မာတနည်းကြရင်ဒီကြရတာပဲဘလောက်ပဲဆိုးဆိုးဘလောက်ပဲမိုက်မိုက်တနည်းကြရင်တည်ကြရတာပဲပညာရှိတဲ့သူရောပညာမဲ့တဲ့သူရောငယ်တဲ့သူရောကြီးတဲ့သူရောအကုန်လုံးပြင်းပြင်းထန်ထန်လိုက်ကြရတယ်တဲ့အဲ့လိုဆင်ခြင်ရင်ခန္ဓာရှိတယ်နော်နောက်နံပါတ်6အချက်ကမြတ်စွာဘုရားပြောဆုံးမှလဲဆိုရင်
ေတံမေစုပရိဒါနံပြစ္ဆတံပရလောကတောတင်မေနစ္စအကုန်လေဖြစ်၍တမလင်လောကသို့သွားကွန်သောထိုတတ္တဝါတို့သည်အမိအဖသည်သာသမီကိုတေးပြီးမှမဆောင်ရှောက်နိုင်ဆွေမျိုးတို့သည်ဆွေမျိုးတို့ကိုတေးပြီးမှမကာကွယ်မဆောင်ရှောက်နိုင်အဖေကိုလည်းသာသမီတွေသာတို့သမီးတို့တတ်နဲ့မြန်ဆောင်ရှောက်တာပဲဘယ်မှစကဲနိုင်လို့လဲမကဲနိုင်ဘူးတော်မမုတ်ကြီးနဲ့သူတကကြီးကိုတတ်နဲ့မြန်ဆောင်ရှောက်မှာပေါ့မကဲနိုင်ဘူးလေဇနီးရလည်းဖြစ်မို့မကင်နိုင်ဘူးလေဖြစ်မို့လည်းဇနီးကိုမကင်နိုင်ဘူးလေသားသမီးကလည်းမိဘကိုမကင်နိုင်မိကလည်းသားသမီးကိုမကင်နိုင်ဘူးလေတကယ်အရေးတကယ်ပြီးဘယ်သွေးဘယ်သားမကင်ပြီးဆိုတာအခုအပြင်မှာတကယ်ကိုမကင်နိုင်တော့ဘူးနော်တကယ်အရေးတကယ်ပြီးဘယ်သွေးဘယ်သားမကင်ပြီးတကယ်အရေးတကယ်ပြီးကျွန်တော်ဘယ်သူမှဘယ်သူမှမကင်နိုင်တော့ဘူးတွားကြည့်ဖို့တော့မလွယ်တော့နော်အဲ့ဒါဘယ်သူမှမကင်နိုင်ဘူးဘယ်သူမှမဆောင်ရှောက်နိုင်ဘူးလေတင်မင်းမနှိမ့်စင်အောင်ဆိုပြီးတော့ဘသူမှမဆောင်ရှောင်းလိုက်ဆောင်ရှောင်းနိုင်တာတခုတော့ရှိတယ်ဘသူကဆိုသူတော်ကောင်းတရားပဲဆောင်ရှောင်းလိုက်ကိုကျင့်တဲ့ကိုယ်ကိုကျင့်တရားလေးကကိုယ်ဆောင်ရှောင်းနိုင်တယ်အဲ့ဒါလေးကကောင်းအောင်ပို့ပေးတယ်နောက်ဆုံးချမ်းသာတွေကိုရစေနော်နောက်ပြဆိုပြန်နောက်တစ်ချက်မိန်တာဥပေက္ခတံယေဝညာတိနံပတ္တလာလပတံပုထုဧကဝေပရိသန်လေးပါးချက်သားချက်သမီးတို့ကြည်ကြစမ်းပါကုန်လုံးရှုကြစမ်းပါကုန်လုံးဟိုမိန်းတဲ့စကလုံးကြီးကောင်းလိုက်တယ်ကြည်ကြပါကုန်လုံးရှုကြပါကုန်လုံးတဲ့တတ်မြင့်နွားကိုဆောင်ယူသွားတဲ့ကဲ့သို့ဆွေမျိုးတို့ကိုကြည်ရှုနေကြကုန်စင်ပင်အထူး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 ငွေကြွေးမြည်တမ်းနေကြကုန်စင်မှာပင်တတ္တဝါတို့တွင်တယောက်စီတယောက်စီတင်မင်းစီဆောင်ယူသွားရလိမ့်ဤတခါကြီးဦးတင်ဦးကိုကိုသွင်းမြေမြုပ်တော့လေသာသမီတွေမိဘတွေဤကုံမောင်နှမတွေကငိုကြွေးပြီးစိတ်သောကဖြစ်နေစင်မှာပဲတင်မင်းကသူ့ကိုဆွဲယူသွားတာတဲ့ကြည်ကြစမ်းပါတဲ့ဘလို့တန်ဝေကရတယ်လေလို့ဆွေမျိုးတို့မိတ်ဆွေတင်ကဤကုံမောင်နှမတွေငိုကြွေးနေတဲ့တန်းလမ်းမှာပဲဘလို့မှမငယ်ဘူးတဲ့အော်သူတို့ငိုနေပါလားဟဲ့သူတို့စိတ်မကောင်းဖြစ်နေပါလားဟဲ့ဆိုပြီးတော့သူကမငယ်ဘူးတဲ့သူလှုပ်ချင်တာလှုပ်သွားတာတဲ့နော်ကြည်ကြစမ်းပါကုန်လို့တဲ့တပ်မိနွားကိုဆောင်ယူသွားတဲ့ကဲ့သို့တဲ့နွားတွေဘာတွေသတ်သက်ကုန်းကိုခေါ်သွားတယ်လို့ပဲတဲ့။တင်မင်းကတဲ့ဒုသတ္တဝါတွေကလူသားတွေကိုတင်မင်းနိုင်ငံရောက်အောင်ခေါ်သွားတယ်တဲ့။ဘီနမှာရှိနေတဲ့သူတွေကအထူးထူးထူးငိုတဲ့သူကငိုတယ်။တန်းတာပြီးတော့အော်ဟစ်ပြီးတော့ငိုကြွေးကြတယ်။ခေါ်ကြတယ်အဖေအမေသားရဲ့သမီးရဲ့လို့ငိုကြွေးညီတန်းပြီးတော့ခေါ်နေတဲ့အချိန်မှာပင်ဘသူ့အမမငယ်ပဲနဲ့အဲ့ဒီသတ္တဝါတွေတယောက်စီတယောက်စီတင်မင်းကသူ့တင်မင်းနိုင်ငံစီကိုရောက်အောင်ခေါ်သွားတယ်။သူ့ကိုခေါ်သွားသလိုဒူတယ်တနည်းကြရင်ခေါ်သွားနိုင်ကြီးရှိတယ်ဒီလိုစင်ချင်းနဲ့မျက်စောပြန်ရှင်။နော်နောက်တစ်ခုကဣဝမပ္ပဟတောလောကောမေစုနာသာသရာယသာ။ဤသို့တတ္တဝါအပေါင်းကိုသိခြင်းတရားတည်၎င်း၊ဥခြင်းတရားတည်၎င်းအလွန်ကျင်းစင်သိစင်သည်ထို့ကြောင့်ပညာရှိသူတို့လောကအကြောင်းကိုသိပြီးမစွန့်ရင်ကြကုန်။ပညာရှိသူတော်ကောင်းဟာတတ္တဝါတွေကိုသိမြင်ဒီလိုနှိမ့်ဆက်တယ်ဆိုပြီးတော့ဒီလောကဒီလိုအကြောင်းကိုသိပြီးတော့ဆိုရင်ပူပန်မှုမဖြစ်နဲ့တဲ့ဆိုရင်ပူပန်မှုမဖြစ်အောင်ကြိုးစားတော့ကဏ္ဍကြုံမဖြုံတန်းပေါ်မတုံဆန်းတဲ့စိတ်ခိုင်စေဒီလိုလောကန္တော့ကြုံမှာပဲလူတိုင်းနော်သားတို့သမီးတို့အတွက်အဖေကြီးရွှေတောင်ကြီးပဲအမေကြီးရွှေတောင်ကြီးပဲကိုယ့်ရဲ့အဖိုးဘွားတွေရွှေတောင်ကြီးပဲကိုယ့်ရဲ့ပညာရှိတွေဆရာဆရာမတွေရွှေတောင်ကြီးပဲဘယ်လိုမဆိုလဲတစ်တရားအတွက်တော့ဒီလူတွေအကုန်လုံးကထွက်တော်မှာပဲနိုင်ငံတော်ရွှေတောင်ကြီးမလားနိုင်ငံတော်ရဲ့ရွှေတောင်ကြီးတို့ကိုအားကိုးရတဲ့သူရှိတယ်။မြို့ရဲ့ရွာရဲ့ရွှေတောင်ကြီးတို့ကိုအားကိုးရတဲ့သူရှိတယ်။သံသမီးတွေအတွက်ရွှေတောင်ကြီးတို့ကိုအားကိုးရတဲ့သူရှိတယ်။သံသနာတော်အတွက်ရွှေကောင်ရွှေတောင်ကြီးတို့ကိုအားကိုးရတဲ့သူရှိတယ်။နှစ်တရာအတွက်မှဒီရွှေတောင်ကြီးတွေဟာကျူကြမှာပဲ။ကိုမြတ်စွာဘုရားမိကိုအားထားရရှိအောင်လှုပ်ထားတဲ့။မိကိုအားထားရရှိအောင်လှုပ်ထားလို့မိကိုအားထားရကိုမှရှိပြီဆိုရင်အဲ့ဒီရွှေတောင်ကြီးတည်နေလို့ရှိရင်လည်းခန္ဓာကြီးရှိတယ်တဲ့အဲ့ဒီရွှေတောင်ကြီးကဘယ်လိုမဆိုနှစ်တရာအတွင်းတော့ပြူမှာပဲနော်တို့လည်းပြူမှာဘယ်သူမဆိုပေါ့နော်ဘုရားရှင်တော်ပြူတာဟုတ်တက်တော်80ပါဘုရားရှင်ပြည့်နေပဲပြူပဲနေအဲ့ဒီရွှေတောင်ကြီးပြူသွားရင်လည်းခန္ဓာကြီးရှိတယ်တဲ့အဲ့ဒီရွှေတောင်ကြီးတည်နေစမ်းမှာလည်းခန္ဓာကြီးရှိတယ်ပြူသွားရင်လည်းခန္ဓာကြီးရှိတယ်ဒါကြောင့်ဘုရားရှင်အားကိုးအားထားရရှိအောင်လှုပ်ထွားကြစမ်းပါတရားကြည့်ဟူသောမိကိုအားထားရတရားကြည့်ဟူသောကိုင်းချုံပြည်ရဒီလိုအားထားရရှိအောင်လုပ်တာဘုရားရှင်တတ္တဝါတွေကိုစိုးရိမ်မှဆိုလို့ငိုကြွေးရမှဆိုလို့စိတ်ဆင်းရဲမှဆိုလို့တဏှာကရုဏာဖြစ်လို့ဒီလိုဆုံးမတယ်
ဒီလိုလောကနဲ့ရမဖြစ်မနေတို့တွေကြုံမှာပဲမြန်မြန်ကြုံလာတဲ့နေ့နေ့ကြုံလာပဲရှိတယ်ဒီလိုလောကရန်ကြုံမကြုံတန်းပေါ့မတုံ့စန်းတဲ့စိတ်ခင်စိတ်ကိုခံနိုင်ရှိအောင်မွေးတယ်လာဘောအလာဘောလက်ရခြင်းမရခြင်းဆိုတာနဲ့ကြုံမယ်ရသောအရသောချွေရန်ရှိခြင်းမရှိခြင်းဆိုတာနဲ့ကြုံမယ်ချစ်တဲ့သူတွေနဲ့ခွဲခွာနိုင်တယ်မချစ်တဲ့သူတွေနဲ့အတူနေရတယ်ခံနိုင်ရှိအောင်နေနံပတန်နဲ့ချီးမွမ်းခံရခဲ့ခံရကြုံမယ်သူကံတုတ်ကံချွေရန်ချမ်းသာခြင်းဆိုတဲ့ဒီလောကနဲ့ကြုံမယ်လောကံကြုံမပြုံတန်းဖို့မတုံ့စန်းတဲ့စိတ်ခံစီစိတ်ကိုခံနိုင်ရှိအောင်မွေးတဲ့ဤသို့တတ္တဝါအပေါင်းကိုသိခြင်းတရားနေ၎င်းဥခြင်းတရားနေ၎င်းအလွန်ညှင်းဆဲနှိမ့်ဆက်တယ်တဲ့ဒါကြောင့်ပညာရှိတွေကဒီလောကအကြောင်းကိုသိအောင်ကြိုးစားပြီးတော့မစိုးရင်ကြမ်းနဲ့မပူပန်ကြမ်းနဲ့တဲ့ပူပန်အောင်မစိုးရင်အောင်ကြိုးစားထားတဲ့ဘုရားရှင်နောက်တစ်ချက်မြတ်စွာဘုရားရှင်မိန့်တယ်ဘယ်လိုမိန့်လဲဆိုရင်ယတ္တမကနဇာနာတိအာကရတ္တခတ္တတဝါအဘိဓိယဤဘဝသို့လာသည်လည်းဖြစ်သောဘဝဓမ္မသို့သွားသည်လည်းဖြစ်သောအကျဉ်သူ၏လမ်းခရီးကိုမသိတဲ့ထိုသူ၏သွားရလာရခရီးတစ်မျိုးတို့ကိုကောင်းစွာမမြင်ရအကျိုးမဲ့ငိုကြွေး၏ကိုသွားမယ်ကိုလာနေတဲ့ဘယ်ဘဝလာတယ်ဆိုတာလည်းမသိဘူးဘယ်ဘဝပြန်သွားမယ်ဆိုတာလည်းလမ်းခရီးကိုမသိနိုင်ဘူးတဲ့အဲ့ခရီးတစ်မျိုးဘုရုဇင်းလည်းမသိနိုင်ဘူးတဲ့မသိနိုင်တာဖြစ်တဲ့အကျိုးမဲ့ငိုကြွေးပြီးတော့မနေနိုင်တဲ့အဘွားတန်ရှင်အောင်လုပ်နောက်တစ်ချက်ကမြတ်စွာဘုရားစိတ်ဆုံးသွားတာပရိဒီဝယမာနောစကေစီတတံဥဒ္ဒပိယဝုကျွေးတည်နေဖြစ်သောသံဃာတရားကိုဆောင်ခဲ့ပါမှာတူဝီတည်ဖြစ်၍မိမိကိုယ်ကိုညှင်းဆဲလျက်အကျိုးသံဃာတရားကိုဆောင်နိုင်ခဲ့လို့ပညာရှိသည်ထိုဝုကျွေးမှုစသည်ကိုပြုရ၏ဝုကျွေးတည်ဖြစ်၍အကျိုးတစုံတရားကိုမဆောင်ဆောင်နိုင်ခဲ့ပါဘူးတေဝီတည်ဖြစ်မိမိကိုယ်ကိုညှင်းဆဲပြီးတော့အကျိုးတစုံတရားကိုဆောင်နိုင်ခဲ့ပါမှာပညာရှိသည်ထိုဝုကျွေးမှုစသည်ကိုပြုရ၏တဲ့ဝုကျွေးလို့အကျိုးရှိတယ်ဆိုငိုးတဲ့ငိုးလို့အကျိုးမရှိဘူးဆိုမငိုးနဲ့တဲ့ငိုးနေလို့များအကျိုးရှိမှာဆိုငိုးသာမလိုက်နာဟုတ်တယ်လေငိုးနေလို့အကျိုးရှိမှာဆိုငိုးသာမလိုက်တဲ့အကျိုးမရှိဘူးဆိုမငိုးနဲ့တဲ့ဒီလိုဆုံးမှာနောက်တစ်ချက်ကနာဟိရုံနေနသောကိနတန်တိပပောတိစိတတော်တစုံတယောက်သောသူသည်ငိုကြွေးခြင်းဖြင့်၎င်းဆိုးရင်ပူဆွေးခြင်းဖြင့်၎င်းစိတ်၏ငြိမ်းချမ်းခြင်းသို့မရောက်သူငိုကြွေးသူကဆင်းရဲသည်သာလျှင်လွန်စွာဖြစ်ရသည်ခန္ဓာကိုယ်သည်လည်းပြင်းမှန်းနေငိုကြွေးနေတယ်ဆိုလို့ရှိရင်တဲ့ဆိုးရင်ပူဆွေးရတယ်စိတ်အေးချမ်းမှုသို့မရောက်ဘူးတဲ့စိတ်ပူပန်နေရတယ်အဲ့ဒီငိုကြွေးတဲ့သူဟာအခုလဲဆင်းရဲတယ်တောင်းလဲဆင်းရဲတယ်ခန္ဓာကိုယ်လဲပင်ပန်းတယ်မြတ်စွာဘုရားဟိုဘုရားရှင်ကတော့ဘုရားရှင်ကတော့ကိလေသာတွေကုန်ပြီဆိုတော့မငိုတော့ဘူးလေသူတပည့်တွေဆိုတော့မငိုစီခြင်းဘူးလေသူတွေတော့မငိုနေတယ်ဆိုပင်ပန်းတာဟောမငိုဘူးဆိုမပင်ပန်းဘူးလေဟိုဘုန်းကြီးတပတ်တရားဟောတယ်လို့ဟိုသူများအမေတွေသူများသားသမီးတွေဆုံးတော့မငိုနဲ့မငိုနဲ့မငိုအောင်မငိုအောင်သူအမေလည်းဆုံးတော့တိုင်းပေါ်နေအရှင်မြတ်အရှင်မြတ်သူများကြမငိုဝါနဲ့ပြောပြီးရှင်မြတ်ဘာလို့ငိုတပည့်တော့ငါအမေမလို့ငါငိုတာအဲ့လိုဟိုကုသရှင်ကတော့ငိုတတ်တဲ့ကိလေသာရှိတာကိုပူတတ်တဲ့ကိလေသာရှိတာကိုတက်ရှင်အဲ့ကိလေသာမျိုးတော့တတ်တယ်များထုံးတယ်ဒီကိလေသာတို့ကိုနှိမ့်ဆက်တာကိုဒီဆူကတို့ကိုထိုးတာကိုဒီဆူကတို့ကိုဆွာတာဒီဆူကတို့ကိုနှိမ့်ဆက်တာဘယ်လိုမဆိုတော့ကိုယ်အပောင်ဝင်တော့အကုန်လုံးတော့စုံတရားတော်သူတွေငိုကြွေးခြင်းဖြင့်၎င်းဆွေးရင်ပူဆွေးခြင်းဖြင့်၎င်းစိတ်ဤငြိမ်းရခြင်းစီတို့မရောက်နိုင်ဘူးတဲ့ငိုကြွေးနေလို့စိတ်မငြိမ်းချမ်းဘူးပေါ့မချမ်းသာဘူးပေါ့စိတ်လည်းဆင်းရဲတယ်ကိုယ်လည်းဆင်းရဲတယ်ခန္ဓာကိုယ်လည်းပင်ပန်းနေတဲ့နောက်မြတ်စွာဘုရားဆက်ပြီးတော့ဟောတာနံပါတ်၁၂ကကီတောဝိဝေါနောဘဝတိဟိန္ဒမတ္တာနမတ္တနာအဘိဓိယမိမိကိုယ်ကိုမိမိကိုယ်တိုင်နှင်းဆက်နှိမ့်ဆက်ဆဲသူသည်ကြုံလီသောကိုရှိကိုရှိတယ်တဲ့အစင်းလည်းမလားသူဖြစ်တယ်တဲ့အဲ့ငိုနေတဲ့သူကပိန်တယ်တဲ့အစင်းလည်းမလားတော့ဘုတော်ကငိုနေမှတော့ဘယ်လားတော့ယုတ်ရှင်မင်းသမီးတွေတော့ငိုနေငိုတဲ့ခန်းလေးနိုင်လည်းတတ်မယ်ပေါ့လေနော်ငိုတဲ့ခန်းလေးကလေးမရရင်ရမယ်ပေါ့သူတွေတော့ငိုနေမလားဘူးတဲ့ငိုနေမလားဘူးတဲ့ကြုံလီသောကိုအစင်းရှိတယ်တဲ့သူတို့ငွေကြေးသဖြင့်တည်သောသူတို့သည်မမျှတနိုင်ကုန်တဲ့ထို့ကြောင့်ငွေကြေးချင်းတည်းအကျိုးမရှိဘူးအဲ့လိုငိုနေနေတဲ့သူစိတ်မချမ်းသာဘူးတဲ့ဘုရားရှင်ကအမြပေးရင်တော့မားတဲ့ငိုပြီးတော့အမြမပေးနဲ့ခါအရေးကြီးတယ်နော်ကိုကကိုရှိတဲ့အရာကိုသူများကိုပေးမှာ
ဟိုကျွေးပြီးတော့ပြင်းကျင်တယ်လို့မပြင်းကျင်တယ်လို့ဆိုဟိုကယူရတဲ့သူကဘယ်စီချမ်းသာမလဲဝမ်းမြောက်ဝမ်းသာနဲ့ပြီးလိုက်ဒီအမြပြီးတဲ့အချိန်မှာဝမ်းမြောက်ဝမ်းသာနဲ့ပြီးလိုက်ကုလစေမလို့တောကဖြစ်တာတော့ဖြစ်တာပေါ့ပြီးတော့မှငိုပြီးတော့မှငိုခြင်းပြီးတော့မှငိုအမြပြီးတဲ့အချိန်မှာဝမ်းမြောက်ဝမ်းသာနဲ့သူ့ကိုရှိတဲ့အရာလေးဒါလေးပြေးမယ်ဆိုဝမ်းမြောက်ဝမ်းသာနဲ့ရော့အင်ဆိုပြီးလိုက်ငိုပြီးတော့ပြီးတော့ဟိုကလူကယူရမယ်ဆိုအစီမချမ်းသာဘူးငိုပြီးတော့မပြီးနဲ့တဲ့ငိုပြီးတော့ပြီးရင်အကျိုးတိတ်မထီရောက်ဘူးလို့ပြောဆိုတယ်နော်ဒီဝမ်းမြောက်ဝမ်းသာပြီးမှထီရောက်တယ်နောက်တစ်ချက်ကစိုးရိမ်မှုတောကကိုမပယ်စွန့်နိုင်သောတတ္တဝါတွေလွန်စွာကိုယ်စိတ်ဆင်းရဲခြင်းတို့ရောက်တယ်တဲ့စိုးရိမ်မှုတောကကိုမပယ်စွန့်နိုင်တဲ့တတ္တဝါမှာလည်းဘယ်တတ္တဝါမှာဆိုတောကမပဇဟံလည်းဇန္တုဘယောဒုက္ခဋိကိစ္စတိဘယောဒုက္ခဋိကိစ္စတိဒုက္ခအလွန်ဒုက္ခအလွန်ဖြစ်တယ်ဆိုရင်မူတော့ကောင်မပင်ဆုံးနိုင်တော့တတ္တဝါသည်လွန်စွာကိုစိတ်ဆင်းရဲခြင်းတို့ရောက်တယ်တည်သူကိုအကြောင်းပြု၍အဖန်တလဲလဲဆိုရင်ကြီးတွန်းသူသည်ဆိုရင်ကြီးအလိုတို့အစင်လိုက်ရတယ်တောင်းချောက်ဆိုရင်ကိုစဉ်ကိုကျွေးနေတဲ့သူကတောင်းချောက်ငိုနေရတတ်တယ်မငိုနဲ့တဲ့ဘုရားရှင်ဒီလိုဆုံးမဘင်ယောဒုက္ခဒီကိစ္စတိငိုနေတဲ့သူကဘင်ယောအလွန်ဒုက္ခကိုစဉ်ရဲ့အစဉ်ရဲ့ဒီကိစ္စတိရောက်တယ်ဆိုရင်တော့ကောင်းမပယ်စွန့်နိုင်သောတတ္တဝါတွေဟာလွန်စွာကိုယ်စိတ်ဆင်းရဲခြင်းတို့ရောက်တဲ့တည်သူကိုအကြောင်းပြုရဲ့ဖန်တလဲနဲ့ဆိုရင်ကြီးတွားတဲ့သူဟာဆိုရင်ခြင်းဤအလိုတို့အစဉ်လိုက်နေရတယ်တဲ့နောက်တစ်ချက်ပြန်စော်ပြရရှင်ဟောတာဘလို့ဟောလဲဆိုဒီမှာအချက်20ဟောတာဆို20လုံးပြအောင်လေးပြောလိုက်မယ်နော်နားထောင်ကိုယ်စိတ်လည်းအလုံးမရဘူးပြန်ရှင်ဟောတဲ့ဒီပါဠိတော်နဲ့မြန်မာပြန်အောင်ကြည့်ပြီးတော့ဒါပြောပြမယ်နော်နောက်တစ်ချက်ဟောတာအညေပိပတ္တကမိနေယတာကမှုပကိနရီရှင်သားတို့ရှင်သမီးတို့တဲ့ဤလောက၌တမလုံးသောသွားသောကံအားလျော်စွာဘဝသို့ကပ်ရောက်ရကုန်သောတပားသောသူတို့ကို၎င်းတင်မင်း၏အလိုနိုင်ငံသို့ရောက်ကုန်၏ပြီးပင်ဖြင့်တုံ့လုံကုန်သောတတ္တဝါတို့ကိုကြည့်ကြကုန်လောရှင်သားတို့တဲ့ဟောဒီလောကမှာတမလုံးဘောလောကကိုရောက်သွားကြတဲ့ကံအားလျော်စွာဘဝတွေကူးကုန်ကြတဲ့တတ္တဝါတွေဟာပြင်းပင်းရဲ့အလိုနိုင်ငံကိုရောက်ကုန်ကြတဲ့သူတို့ရဲ့တည်ပင်းနဲ့သူတို့တွေတည်ပင်းနဲ့ဂျုံတဲ့အခါမှာတုံ့လုံတဲ့တတ္တဝါတွေကိုကြည်ကြတယ်။တန်ဝေကယူကြတယ်။အားလုံးလည်းတနည်းရှာလဲမပြီးရှာလဲမတွေ့အားလည်းတနည်း။ငါနဲ့တနည်းဒီလိုပဲဂျုံအောင်ဒီလိုပဲဂျုံရင်ငါခံနေရှိအောင်ဝင်မယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုပြီးကိုအားတိုင်းရှိအောင်လုပ်ထားကြ။ဒီသဘောပြောတာနော်။မြတ်စွာဘုရားရှင်နေရင်မှလည်းစိတ်ချမ်းသာစေခြင်းနဲ့အားကိုအားတိုင်းရှိအောင်လုပ်ခိုင်းတယ်ဒီမှာလဲစိတ်ချမ်းသာစေခြင်းနဲ့အကုအထာရှောင်လို့ခိုင်းတယ်။ဒီတော့ကဒီညားတွေဒီညောင်းတွေစူးနေလို့ရှိရင်နေလဲစင်မပြူ၊တေးလဲစင်မပြူဒီလိုဖြစ်မှာဆိုနော်။နောက်တစ်ချက်ကတော့နံပါတ်15ချက်ကဘာဟောလဲဆိုရင်ရေနရေနဟိပညာတိတရောတံဟောတိအညတာတဲ့။မှန်တယ်တဲ့တတ္တဝါတွေကအကျဉ်းသို့သောအသက်ရှင်နေပြီးအနာကင်းနေပြီးစသောအချင်းအားဖြင့်ချမှတ်အောင်ပြနေကြတယ်တဲ့။ထိုတင်မတော်အောင်းမေ့မှုမှာတပတ်တည်ခြင်းအနာရောဂါများခြင်းစသောအချင်းအရာဖြင့်ဖြစ်တယ်တဲ့ဤသို့သဘောရှိသောဆက်ပြဲ့ပဲသဘောသည်ဖြစ်၏တဲ့ဤသို့လောကီအကြောင်းကိုရှုပါကုန်လောတဲ့ငါအသက်ရှင်မှာပဲအနာကင်းမှာပဲလို့ဒီလိုထင်နေကြတယ်တဲ့သူများတွေသိပေမဲ့သူများသာသိတာငါတော့မသိတော့သိပါဘူးဆိုတာမျိုးထင်နေတယ်နာသူများသာဖြစ်တယ်ငါတော့မဖြစ်တော့ပါဘူးလို့ထင်နေတယ်ခုအဲ့ဒီထင်နေတော့သိမဖြစ်တော့ဘူးဖြားနေသူမှာဖြားဒီမှာဖြားငါလည်းဖြားနေနေရှိတယ်ဟာအားရှင်အောင်လှုပ်ထားမှာကိုကအောင်အောင်လှုပ်ထားမှာဒါမျိုးဖြစ်လာတယ်။ဥပမာဆိုရင်တော့တာမန်မဲ့တော့တာမန်မဲ့တော့ပုပ်ပတ်တန်တဲ့သူတွေနေပြစ်သွားတယ်။ကိုကူကူဘရောမှမတရားအောင်မတဲ့ဘရောမှမတရားတော့မဲ့လူကြီးလူလူပါလူလူချင်တတ်ကြတယ်တဲ့။အဲ့လိုမချင်နဲ့အချင်းချင်းငါအတည်နိုင်တယ်တဲ့။အချင်းချင်းငါအနာရောဂါဖြစ်နိုင်တယ်တဲ့။မြတ်စွာဘုရားနော်။ငါအသက်ဟာတောက်လျှောက်ရှည်နေနိုင်တဲ့အနေထားမဖြစ်နိုင်ဘူးတဲ့။ဒီကွေးလိုက်တဲ့လက်ကလေးကမဆန့်မဆန်းသောလက်ဟာမကွေးမီ။ဒီကျင့်သဘောကိုရောက်နေတယ်ဤသို့သဘောရှိတဲ့ဆင့်ကျင်ဘက်သဘောဟာဖြစ်တယ်အဲ့ဒီလိုဖြစ်တဲ့လောကရဲ့အကြောင်းကိုကြည်ကြတဲ့မြင်အောင်ရှုကြတဲ့ရှုပြီးကိုယ့်အတွက်မိကိုအားထားရရှိအောင်လုပ်ထားကြနောက်နံပါတ်16ကမြတ်စွာဘုရားဘုလို့ဆုံးမလဲဆိုင်မျိုးအပေါင်းအသင်းမှကင်းရွေဖြစ်ရတတ်ဤနောက်ဆုံးနိုင်ဖို့အတက်ကိုဆုံးရသည်သာဒီအနှစ်တရားပဲအသက်ရှိခြင်းအနှစ်တရားတက်ကြော်ပြီးတော့ပဲအသက်ရှိခြင်းအနှစ်တရားမနေရသည်အသက်ရှိခြင်းမမျိုးပဲဖြစ်ပါစေတဲ့တနည်းကြရင်ကိုချစ်တဲ့ဆွေမျိုးတွေမိတ်ဆွေတွေကလည်းညီကောင်မောင်နှမတွေအဖေတွေအမေတွေနဲ့အကောင်လုံးနဲ့စွန့်ဝါခွဲရတဲ့သဘောရှိတယ်တဲ့အဲ့ဒီစွန့်တဲ့အချိန်ခွဲတဲ့အချိန်ကြရင်ခန္ဓာရှိအောင်ဝေးခ
ခွဲရပြီနိသာတို့ဓမ္မိတ္တမောပ္ပဇာယီတို့ခွဲရပြီနိနော်ခန္ဓာတရားအလုံးလောက်ထားလို့ထိုင်လျောက်ခန္ဓာရှိတာဘယ်လိုမှမဆိုနော်ခုလိုလောကဓာတ်နေကြုံတယ်တရားအလုံးတာတုံတိုင်းဘယ်တွေ့မလဲတရားအလုံးလောက်ထိုင်ခန္ဓာရှိတယ်အဲ့တက်နေတဲ့မြန်စီပေါ်ရည်နဲ့လုံးဝဖြစ်ပါလေဒီဝေးကျမ်းမကြီးနဲ့လုံးဝဖြစ်ပါဖြစ်တရားအလုံးနဲ့တက်နေတဲ့မြန်လုံးကြအကုန်လုံးတော့တရားအလုံးတက်နေတဲ့မြန်လုံးဦးစင်းနဲ့လုံးဝပါပဲတက်နေတဲ့မြန်နဲ့လုံးတယ်အဲ့ဒါဆိုခန္ဓာရှိတယ်အကောင်းကြောင့်လည်းစိတ်ပတ်တဲ့ခန္ဓာရှိတယ်အဆိုးကြောင့်လည်းတားစိတ်မပြတ်တော့ဘူးဘုရင်ဆိုတော့ဖြစ်တော့ဖြစ်တာပေါ့လေဘုကုဇေတော်ပြန်ရင်ဆုံးမှာတော့ဖြစ်ကျော်ရှိနေဖြစ်ကျော်တူတရားအလုံးလုံးထားတဲ့လူကြဖြစ်ကျော်တူတယ်အရင်ဟုတ်တရားအလုံးမလုံးတဲ့လူကြဖြစ်ကျော်ရှိတယ်တော်တော်ခန္ဓာရင်မဲ့တယ်နော်အခုလိုထိုင်ဖို့တော့မထိုင်နိုင်ဘူးအခုလိုနေဖို့တော့စကားတော့ကောင်းကောင်းမပြောနိုင်ဘူးတရားအလုပ်လုပ်မထိုင်တရားအလုပ်လုပ်ထားတဲ့ပြည်ဖြည့်စီရန်လေးနဲ့ဩတနေ့ကျရင်ငါတို့ခွဲရမှာပဲငါတို့ဒီလိုခွဲရမယ့်သဘောရှိတာလေဒီလိုလေးစဉ်းညံထားတော့ခန္ဓာရှိတယ်ဘယ်လိုမဆိုကို့အဖေနဲ့ကို့အမေနဲ့နှစ်တရားနဲ့နေချင်တာပဲတရားကျော်နဲ့နေချင်တာပဲမိသားစုနေချင်တာပဲဒါပေမဲ့ဩဒီလိုခွဲရတယ်ဆိုတဲ့သဘောသိတော့စဉ်းညံထားတော့ခန္ဓာရင်းလေးရှိတယ်နော်ခန္ဓာရှိအောင်မွေးကြအုံးစင်းလို့လည်းမွေးရတာပါပဲတို့တပည့်တွေလည်းမွေးကြ။နောက်ပြဿနာဤလောကနိုင်တဲ့သတ္တဝါတွေအနှစ်တရားတော်လည်းအသက်ရှိရတဲ့အနှစ်တရားထက်အလွန်လည်းအသက်ရှိရတယ်။ထို့သို့ပင်အသက်ရှိရတော်လည်းဆွမျိုးအပေါင်းအသင်းမှကင်း၍ဖြစ်ရတတ်၏။နောက်ဆုံးနိုင်မှာအသက်ကိုဆွရသည်သာဒီတဲ့။လူမပြောနဲ့ကိုယ့်အသက်ကိုတော့ကိုယ်ပြန်ပြီးတော့ဆွရတယ်။မြတ်စွာဘုရားရှိတယ်လို့မိ။နောက်တစ်ချက်ကသဘတ်စက္ကွန်မြတ်စွာဘုရားရဲ့ဘလုံးမိတ်နဲ့ဆိုင်တတ္တမအရဟတောတုတ်တော်ဝိနည်းပရိဒီဝိတံဒါကြောင့်လည်းမြတ်စွာဘုရားဤတရားတော်ကိုနာကြား၍တည်သောသူကိုတွေ့မြင်သည်ရှိတော်ဤတည်သောသူသည်တဖန်အသက်ရှင်ပါစီတည်းဟုငါတောင်းတ၍မရနိုင်တော့ဟုပိုင်းခြားသိလျက်ငိုချင်းချင်းသို့ပြဖြောက်ရ၏။ဘုရားရှင်ရဲ့သတော်ကောင်းတရားတွေကိုတတ်နိုင်ကြနာတတ်နိုင်တယ်ကျင်းတဲ့အဲ့လိုကျင့်ပြီးတော့ဒီတည်တဲ့သူဟာအသက်ပြန်ပြီးတော့မရှင်နိုင်တော့ဘူးတဲ့ငါတောင်းတလို့ရှိရင်လေငါသာတောင်းတနေတာသူကပြန်ပြီးတော့မရှင်းနိုင်တော့ဘူးတဲ့ထွက်လာတဲ့နေဦးမဝင်ပါနဲ့လို့တားမပြအောင်ထွက်လာတဲ့လက်ကိုမဝင်ပါနဲ့နဲ့တားမပြအောင်နေဦးဝင်သွားလို့ငူကျွေးနေတယ်နတ်မင်းဝင်သွားလို့ငူကျွေးနေမယ်ဆိုလို့ရှိရင်အလုံးပိုင်းမင်းရရောက်တယ်တဲ့ဒါကြောင့်ငါခန္ဓာရှိအောင်ဝင်မယ်ဆိုပြီးတော့တရားအလုပ်လုပ်တာတဲ့အဲ့ဒါဆိုရင်ငူကျွေးခြင်းကိုပဲဖြောင်းနိုင်တယ်တရားရှင်နော်နံပါတ်7နောက်နံပါတ်8အချက်ကဘယ်လိုဆုံးမလဲဆိုရင်ယထာတရဏမာဒိတ်တံဝါရိဏပရိနိဗ္ဗယိဘိကဝေပရိသန္တိယောချက်သားတို့ချက်သမီးတို့မိလောင်နေသောအိမ်ကိုရင်ဖြင့်ရင်းသက်ရတကယ်တို့မိလောင်နေတဲ့အိမ်မိလောင်ပြီဆိုရင်ရင်းနဲ့ရင်းရတယ်တဲ့အဲ့လိုပဲဒုသတ္တဝါရဲ့တဏ္ဍာမှာခေါင်းမိလောင်နေတယ်တဲ့အဲ့ဒါရင်းနဲ့အညာရင်းနဲ့ခေါင်းဘာလို့မိလောင်လဲသောကမိတွေဒုက္ခမိတွေဒုမနတာမိတွေဥပယတာမိတွေဇာတိဇရာဇာတိမရဏမိတွေ7မိရတို့အများနဲ့လောင်တယ်တရားထိတော့မိနဲ့ရင်းနဲ့မိလောင်နေတဲ့အိမ်ကိုရင်းဖြင့်ရင်းသက်တကယ်တို့ဤတူတီကြီးတီဖြစ်ပြီးပရိသန္တိပညာရှိသောပရိသန္တိနေခြင်းကိုပညာရှိတဲ့အကြောင်းမြင်ရှိတဲ့လိမ္မာတဲ့ပုဂ္ဂိုလ်ဟာတဲ့မိမိအပေါ်၌ကြောက်လာတဲ့ဒီဆိုးရိမ်မှုတောကကိုလင်းစွာငြင်းစင်ရ၏အသိပညာရှိပြီးတော့လိမ္မာပြီးတော့တရားအသိနဲ့ကိုယ်တဏ္ဍာမှာဖြစ်လာတဲ့ဒီဆိုးနေတဲ့ဒီတောကညောင်းတောကဆိုးရိမ်ခြင်းဆိုတဲ့ညောင်းဆူးနေတယ်ပရိဒီဝငိုကြွေးခြင်းဆိုတဲ့ညောင်းကဆူးနေတယ်ဒုက္ခကိုစင်းရင်းစင်းစင်းရဲဆိုတဲ့ညောင်းအဆူနေတယ်။နောက်အိတ်တံမစ္စည်းကမနာလိုတဲ့ဝန်တို့တဲ့ညောင်းကတစ်ခါတစ်ခါဆူနေတယ်နော်။ဆူနေတယ်မြက်တဲ့မြက်တဲ့ဒီဆူလေးကလက်ကလေးဆူဆူလမ်းသွားရင်းနဲ့ခြေတော်ကလေးဆူဆူတယ်ဆိုကြပါစို့။အဲ့ဒီဆူလေးဆူပြီဆိုလို့ရှိရင်စက္ကနေပဲပြိတ်ပြီးဆွဲတောင်းလိုက်တယ်။တက်တော့တက်တာတော့ရှိတယ်လို့ပဲ။ဒါပေမဲ့အဖျားလေးကလေချိုးပြီးတော့ဒီအသားလေးထဲမှာကျန်ခဲ့မယ်ဆိုလို့ရှိရင်လမ်းသွားလို့ရှိရင်မကောင်းတော့ညက်တဲ့ညက်တဲ့နဲ့နော်ပြီးတော့အောင့်တဲ့အောင့်တဲ့နဲ့အဲ့ဒါလေးထုတ်ပြမှာမထုတ်လို့ရှင်ဒီခြေတော်ကြီးကိုခွဲပြရတဲ့အခြေဖြစ်နိုင်တယ်တုဒ္ဒန္တမှာအိတ္တမေဇိယကြောင့်မနာလိုတဲ့ဝန်လိုတဲ့စိတ်ကြောင့်ဖြစ်တဲ့စူးတွေရှိတတ်တယ်နော်မျိုးမျိုးအကြောင်းတွေပေါ့လေစီပွားရေးလူငွေကျန်းမာရေးဒီနိုင်အရေးပေါင်းများစွာကြောင့်ဖြစ်တဲ့စူးတွေရှိတယ်အဲ့ဒါထုတ်ပြမှာလည်းထုတ်တာခဏထုတ်တာနဲ့ခဏချမ်းသာတယ်ခဏထုတ်မထမ်းနိုင်ခဏစည်ရဲတယ်ထုတ်မထားနိုင်ပါရှိလို့ဆိုမြတ်တယ်ဘသူကတော့ငါဘလို့ပြောတာဘသူကတော့ငါဘလို့လုပ်တာဘသူကတော့ဘလို့ပဲဆိုပြီးတော့မြတ်တယ်မြတ်တယ်နဲ့ပြီးတော့အောင်တယ်အောက်တယ်နဲ့အဲ့ဒီအဆူလေးထုတ်ပြမမထုတ်ပြရင်ခွဲစိတ်ပြရတဲ့အခြေချက်ပြန်ရှင်ဒီတော့ကဒီဆူတက်နေတယ်နှုတ်ပြေထုတ်ပြေနော်ဉာဏ်တရားကောင်းပြီးတာရင်လိုက်ဆူဝင်နေတော့ညာလေးထုတ်ပြပါ
ဒုတဏမှာစုဝင်နေတဲ့ဒုက္ခများသည်ဒုက္ခများသည်ရာဂများသည်ဒေါသများသည်အဓိကအိတ်တမစ္စရိယများသည်အောင်စုတယ်နော်အိတ်တမစ္စရိယများသည်တဏ္ဍာများနှုတ်ကြမိလောင်နေသောအိမ်ကိုယဉ်ဖြစ်ယဉ်ရငိမ့်တတ်တကယ်သို့ဤတည်တည်ကြည်သည်ဖြစ်၍တည်ကြည်တဲ့သမာဓိရှိပြီးတော့ပရိသန္တိပညာရှိသောအကြံအမြင်ရှိသောပညာရှိ၍နိဗ္ဗာန်သောပုဂ္ဂိုလ်ဟာတဲ့မိမိအပေါ်၌ကြောက်လာတဲ့ဒီဆိုရင်ဒီတော့ကညောင်းနေဆူးတွေကိုနှင်းစွာညည်းစရာဤဒီဒီလဲဝါခွန်းကိုတိုက်ခတ်ဖြက်စီးတကယ်တော့ဆိုရင်ဒီတော့ကဖြက်စီးရဤဒီတိုက်ပြီဆိုရင်လဲလေးတွေဝါခွန်းလေးတွေရှိတယ်ရှိတယ်လဲလေးဝါခွန်းသူ့ဘာသူတွေဒီရောက်ဘူးဆိုတိုက်ပြီဆိုရင်အဲ့လဲလေးဝါခွန်းတွေလေးပြေးကုန်အဲ့လိုပဲတဲ့ကုသဏမှာဖြစ်နေတဲ့ဒီညောင်းနေဆူးတွေကိုဒီတိုက်တဲ့အခါမှာဝါခွန်းလွဲ့အောင်လွဲ့သွားတယ်လွဲ့အောင်ရှိကြပလိုက်နှုတ်ပလိုက်နောက်နံပါတ်19အချက်ကဘလုံးမိလဲဆိုင်ပရိဒီဝံပဇဟင်္ဇဒေါမနတ္တဇအတ္တနောအတ္တနောဒုက္ခမေတ္တနောအပ္ပဟိသန္လမတ္တနောမိမိချမ်းသာကိုရှာသောသူတွေငိုကြွေးမှုတောင်းတမှုနှလုံးပသာမှုအဲ့ဒီစူးတွေကိုမိမိတန်တိုင်းမှာစူးဝင်နေတဲ့မြားညောင်းကိုမိမိကိုယ်တိုင်နှုတ်ရ၏တောင်းတဲ့တရားအစမှတပြောထားတယ်နော်ကိုယ်တန်တိုင်းမှာဖြစ်နေတဲ့ဒီမြားဒီဒီညောင်းတွေကိုကိုယ်တိုင်နှုတ်မှရမယ်မိမိပညာတတိတာနဲ့မဟာဩဒရာဆင်းပြီးစွာရှိနော်မိမိရဲ့ပညာမိမိရဲ့တတိမိမိရဲ့ပညာနဲ့မိမိရဲ့တတိတာမဟာဩဒရာဆင်းပြီးစွာရှိအကောင်းဆုံးရှိပဲနော်အဲ့ဒီမိမိပညာနဲ့မိမိတတိနဲ့မိမိကိုယ်တိုင်တောင်းရမယ်တဲ့နောက်နံပါတ်20မြတ်စွာဘုရားရှင်ဟောတာအဘုလတန်တော်အတိတော်တတိပပုယစေတသောတဲ့ညာညောင်းကိုနှုတ်ပြီးတဲ့သူဟာတဲ့တဏမာနဒိဋ္ဌိကိုမမီမူရဲ့စိတ်ကြီးငြင်းငြင်းချင်းတို့ရောက်လျက်စိုးရင်ကိုအလုံးကိုလုံမြောက်ကစိုးရင်ကိုမရှိငြင်းငြင်းသူဖြစ်တည်တာဒီဒကမာကြီးတို့ဒကာကြီးတို့ဥစဉ်တို့တဏ္ဍမာအဲ့ဒီစူးနေတဲ့မြားလေးခဏလေးနှုတ်ကြည့်အခုဖြစ်နေတဲ့သောကအောင်မှပြောတာမဟုတ်ဘူးနော်အလုံးလုံးရင်းနေတဲ့တစ်ခါတခါဒေါသဖြစ်တယ်ရှိတယ်ဒီသောကခဏလေးထုတ်ပြီးခဏလေးငြင်းငြင်းတယ်နော်အဲ့တော့မစ္စည်းကခဏလေးဝင်အဲ့ခဏလေးနှုတ်ကြည့်ခဏလေးငြင်းရည်တရားရှုမှတ်တယ်ဆိုတာလေဝင်နေထွက်နေရှုနေနဲ့ဒီစိတ်နာသီးပြားလေးတောင်းပြီးတော့ဝင်နေသည်ထွက်နေသည်ဝင်နေသည်ထွက်နေဒီလိုရှုနေနေတော့ဒီအဖြစ်အပျက်တဘောဝိပဿနာမရှုသေးဘူးထားနော်ဒီတမာတိနည်းတည်နေရင်ပဲခုချစ်တဲ့သူအကြောင်းလည်းမတွေ့ဖြစ်တော့မုန်းတဲ့သူအကြောင်းလည်းမတွေ့ဖြစ်တော့ကောင်းတာလည်းမတွေ့တော့မကောင်းတာလည်းမတွေ့တော့ဒီစုတွေအကုန်လုံးပြောင်းနေတော့အဲ့ဒီမကောင်းတဲ့ဇာကဒေါသမောဟအဲ့တဲ့မစ္စည်းဒီစိတ်ခဏလေးကင်းခဏလေးချမ်းသာငါမင်းနဲ့ကင်းရင်ငါမင်းနဲ့ချမ်းသာတယ်အဲ့ကောင်ငါမင်းမင်းနဲ့ဝင်ရင်ငါမင်းနဲ့ပူလောင်တယ်တနိုင်ဝင်တိုင်းတို့ဒေါသထွက်ကြည့်မယ်ငါမင်းနဲ့ထွက်ကြည့်ဘူးမောကြံခဲ့တာနော်အဲ့တော့မစ္စည်းရတယ်ဒီတိုင်းကဘူးမောကြံခဲ့တာတချို့အဲ့တော့မစ္စည်းရကြောင့်ဒေါသကြောင့်တွေးအံနေတဲ့ချို့ချက်ချင်းဘုံဘုံလဲပြီးတော့တည်သွားတယ်လည်းရှိတယ်နော်မြတ်စွာဘုရားဒီညာညောင်းကိုလှုပ်ပြီးတဲ့သူဟာတဲ့တဏှာမှားတဲ့ဒိဋ္ဌိတွေမမှီပဲနဲ့ဒါတွေမရှိတော့ပဲနဲ့စိတ်ရည်ရင်စိတ်ရည်ရင်ချင်းတို့ရောက်ပြီးတော့ဆိုရင်ဘုံအာလုံလို့ရဲ့လုံးမြောက်ရာဖြစ်တဲ့နိဗ္ဗာန်တန်ကိုရောက်တယ်တဲ့ဆိုရင်မို့အလုံးလုံးမြိုက်မှုတော့ဆိုရင်မို့မရှိဘဲနဲ့ငြင်းရည်သူဖြစ်တယ်အလုံးဒီစုလေးတွေတတ်တတ်များနှုတ်ပြီးတော့ငြင်းရည်သူဖြစ်ပါစေကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့ကိုယ့်ရဲ့စုကိုကိုယ်ပေါ်တိုင်းတတ်တတ်များနှုတ်ညာကားကြောင့်ဖြစ်တဲ့စုဒေါသကြောင့်ဖြစ်တဲ့စုအိတ်တာကြောင့်ဖြစ်တဲ့စုမစ္စရိယကြောင့်ဖြစ်တဲ့စုနော်ဒီစုလေးတွေကိုတတ်တတ်များနှုတ်ရင်မစုနေတဲ့ဒီတော့ကစုတွေကိုတတ်တတ်များနှုတ်ပြီးတော့ဆူလေးတွေရှိတဲ့အခါမှာမြတ်တဲ့မြတ်တဲ့အောက်တဲ့အောက်တဲ့ဒါလေးတွေကျင်းပြီးတော့နော်ဆူကင်းပြီးတော့ကိုယ်လည်းချမ်းသာစိတ်လည်းချမ်းသာကိုငြိမ်းချမ်းစိတ်ငြိမ်းချမ်းပြီးတော့စိတ်ငြိမ်းချမ်းဆုံးဖြစ်တဲ့ကိုငြိမ်းချမ်းဆုံးဖြစ်တဲ့မိဘန်ချမ်းသာတန်အောင်ရရှိနိုင်တဲ့ကံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တတည်းဒါလို့ခေါ်လိုက်ပြမေတ္တာဘုရားပိုင်ကလေးဆိုပြီးတော့အမြပြတတ်ရအောင်နော်ဆိုတတ္တလောကတ္တလူနဲ့ပြမတွေမြတ်ဖျားဣတရားစစ်တွေရှုသင်လေးစားခြင်းအားပူစေနိဗ္ဗာန်လံစံမြတ်နိုင်ပါစေသောဘာတောတာမောဟချိန်ဝေဤမိသုံးပါးကြီးမားတလေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေက
ကဘာတိတမြထောပနိုင်ပါစေကုမေကဇဝေဝေဇတဝသုမဂယတုပါဏိနောဝေကင်ဇာဟဝေဝေဇတဝဥဇောသုမဂကောပဝိပါဏိနောမြာလသောသောတတဝအပေါင်းဥဇောသောလူရှင်လူမမြာနေတကောအလုံးသောတရားနာပရိဒတ်အပေါင်းတော်ကောင်းတို့သည်ကုမေကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝေကံလံကောင်းလံညေလံယုတ်လံဆိုခြင်းဆိုကြည့်တကောဝေဝေဇတဝရှောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့မခင်ရှိတဲ့ခီးမှန်ကိုဥဆုံးဖြောင်းဖြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစေကုန်တည်းအဟိရတကဖြစ်သောတရားဟောစရာအကစီယဟုနာမသဘောကျွန်ုပ်ဒီလည်းပဲကုန်မေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝိကံလကောင်းလံခြင်းလံယုတ်လံဆိုအကျဉ်းဆိုရှိတကဝိဝိဇ္ဇတဝါရှောင်ရှားပေခြင်း၍သူမဲ့ကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မခင်ရှိတဲ့ခီးမှန်ကိုဥဆုံးပြောင်းပြောင်းမှန်မှန်သူမဲ့ကကောအလွရှင်လူမများတဲ့တကောအာလုံးသောတရားနာပရိဒတ်ပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုပေါင်းမွန်စွာပို့ဆောင်ပေးနိုင်၍တရားဟောခြင်းပြဆူဆုံးမှနေတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်အဝိဉ္ဇဉ်ယံကောင်းစွာမသွေပြင်းရပါစေကောင်းတည်းကဲရေစက်ခွက်ကညာရေစက်ခွက်ရှိသောရေစက်ခွက်ကိုင်းအလုံးလိုက်စုဣတံမိဘုံညံနိဗ္ဗာနတပစ္စယောဟောတုအရှင်ဘုရားတပြည့်တော်တို့သည်ကွယ်လွန်သူဥတည်ဥကွယ်လွန်သူကိုကျော်စရာနိုင်၎င်းတို့ကိုကြည်စု၍ကွယ်လွန်သူတို့သည်လူနာနိဗ္ဗာန်သုံးတန်သောချမ်းသာများကိုရရှိခံစားနိုင်ရန်ကြည်စိတ်တန်၍တန်ဃာတော်အရှင်မြတ်တို့အားသံတင်ငံအစရှိသောလူတန်းဘွေရာပြာပြာတို့ကိုစက္ကလူတန်းကြပါကုန်၏အရှင်ဘုရားဟောကြားအပ်သောတန်လသုတ်တံတရားတော်ကိုယုတ်သေးစွာနာကြားကြပါကုန်၏ဤကောင်းမှုကုသိုလ်တို့ကြောင့်တပည့်တော်တို့သည်အိုဘိနာဘိတိဘိသသောဘိတုကအပေါင်းတို့၏ခင်ဝိယမံယနေ့ကံကိုရရရန်ကြောင်းအထောက်ပံ့ကောင်းသည်ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကိုယခုဘဝ၌တော်စံကြသောအမိအပအဖိုးအဖွားဆွေမျိုးညာတကံမိတ်ဆွေတကဟအပေါင်းတို့အား၎င်းရှိရှိဘဝတို့ကတော်စံကြရဘုသောမိဘဘိုးဘွားဆရာသမားဆွေမျိုးညာတကံမိတ်ဆွေတကဟအပေါင်းတို့အား၎င်းအမျှဝေပါ၏ကိုယ်ဆောင်နှင့်အိမ်ဆောင်နှင့်ကျောင်းဆောင်နှင့်ခြံဆောင်နှင့်လမ်းဆောင်နှင့်ရက်ွက်ဆောင်နှင့်ရွာဆောင်နှင့်မြို့ဆောင်နှင့်တောဆောင်နှင့်တောင်ဆောင်နှင့်သန္တနာရောသောနဲ့ဘုံမစိုးယုတ်ကစိုးအစရှိသောနတ်မြတ်နာကောင်နာပေါင်းတို့နှင့်နတ်တို့တနင်းတရားမြတ်၎င်းလူတို့တနင်းဤရှင်မြတ်၎င်းငရဲတနင်းရှင်မမြတ်၎င်းအမျှဝေပါ၏အထူးအဖြင့်လွန်ခဲ့သောခုနှစ်ရက်ခန့်ကဝေလွန်သွားသောဥပတကဒါယကကြီးဥတည်ဥအာအမျှဝေပါ၏အထူးအဖြင့်လွန်ခဲ့သောသုံးနှစ်ခန့်ကဝန်လွန်သွားသောဥပတကဒါယကကိုကျော်စရာနိုင်အောင်အမျှဝေပါ၏အမျှဝေပါ၏အမျှဝေပါ၏31ခုကျင်းလေကောင်းသောဝိနည်းများစွာတတဝနန္တ
အမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးစံစံသမျှကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုအာလောကြံကြံသမျှကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတု